你妈毕业这阵暴龙过来，等你这阵撇的，先恭喜来这等下，别把个啥子毛人实在靠用你这边，咱们路苗那边都撇的，不然办还过来，你俩就撇，看来这路低压娃的。你妈暴龙爷，这关个啥子毛好都撇的，这个工呢都吉林江西都，年年我路路个啥子毛得对个撇的，他嘞也看用来这等下，暴龙给路苗那边，暴龙打西瓜过来，那边就撇，看来的撇路。前面苏弟辛苦了，你们老师啊，不努力我谁会打你啊？搞嘛吧嘞！你妈，你现在里天天搁那盯着盯着的，谁来整你哈？就罗定你家就去，不牛来问我看俺那几批账，都变成伢来发嘞。他们那里个变为问维吾尔事情啊？哎呀，我 United 的呀 ，NSB 定个咯。你家就五座的车哎。အားသာဝါနာရှင်ပြည်သူများအားလုံးပဲမင်္ဂလာပါခင်ဗျာကုသိုလ်ရော MNL League Cup 2024 Group C ရဲ့ပွဲစဉ်ဖြစ်တဲ့ Hanthari United အသင်းနဲ့ဒဂုံ Port FC အသင်းတို့ရဲ့ပွဲစဉ်ဟာကြာခင်ချိန်တွင်းမှာပဲသူနာခွင်းမှာရှင်ပြိုင်ကစားသွားတော့မှာလည်းဖြစ်ပါတယ်အားလုံးအချိန်ထဲမှာဒီနေ့ရှင်ပြိုင်ကစားမဲ့ Group C ရဲ့ပွဲစဉ်နဲ့ Group D ရဲ့ပွဲစဉ်တွေပဲဖြစ်ပါတယ် Group C ပွဲစဉ်ဖြစ်တဲ့ Silver Star FC အသင်းနဲ့ AR United အသင်းတို့ဟာ University ကွင်းမှာရှင်ပြိုင်သွားမှာဖြစ်ပြီးတော့ Hanthari United နဲ့ဒဂုံပေါ FC အသင်းကတော့သူနာကွင်းမှာရှင်ပြိုင်သွားမှာဖြစ်ပါတယ် Group D ရဲ့ပွဲစဉ်ဖြစ်တဲ့ Rakhapura United အသင်းနဲ့ရန်နာဘုံအသင်းတို့ရဲ့ပွဲစဉ်ကိုတော့ပထမကွင်းမှာရှင်ပြိုင်ကစားသွားမှာဖြစ်ပြီးတော့ NSB အသင်းနဲ့တစ္ဆာအာမတ်အသင်းတို့ရဲ့ပွဲစဉ်ကိုတော့ YUSC အကသာကွင်းမှာရှင်ပြိုင်သွားမှာလည်းဖြစ်ပါတယ်ကျွန်တော်တို့အရင်လက်ရှိစူဖွဲ့မှုနဲ့ခြေစွမ်းပိုင်းတော့အားကျဉ်းနေမှုရှိပါတယ်။အော်ဒီနေ့ပြိုင်ပွဲရတော့ကျွန်တော်တို့ကစားမှာဒီကျွန်တော်တို့ဒီနားထဲအချိန်မှာဒါကပ်ပြိုင်ပွဲလုပ်ပြီးတာနော်။ဂျားပွဲပုံစံမျိုးလုပ်ပြီးထားတာပါ။ကျွန်တော်တို့ဒီပြိုင်ဘက်ကတော့ကျွန်တော်လေးစားနဲ့အကောင်းဆုံးရှင်ပြန်မှာပါ။ပြိုင်ဘက်ကဒီနှစ်မှာတန်တက်လာတဲ့ဆိုပေမဲ့အကောင်းဆုံးပြင်ဆင်မှုတွေလုပ်ထားတယ်။အကောင်းဆုံးခေါ်ယူမှုတွေလုပ်ထားတယ်။ဒါပေမဲ့ကျွန်တော်တို့ဟန်တာဝရီကတော့အကောင်းဆုံးကြောက်ခတ်သွားမှာပါ။သိကြပါလေရာသီဥတုကတော့ပူပြင်းနေဆိုတာမှန်ပါတယ်။ဒါပေမဲ့ရာသီဥတုကတသိန်းနဲ့ခံစားရမှာမဟုတ်ပါဘူး။နှစ်သိန်းလုံးခံစားပါရာသီဥတုပူပြင်းတော့ကျွန်တော်အကြောင်းပြချက်ပေးလို့မရပါဘူးဒီချိန်မှာကျွန်တော်တင်ရပြည့်တဲ့တွေကိုအနိုင်ရရှိအောင်ဆွမ်းဆောင်ပြီးတော့ပျော်ရွှင်မှုတွေပေးခြင်းပါဟောပြင်ဆင်အကောင်းဆုံးတော့ပြင်ဆင်လာပါတယ်တန်တော်ကြီးတင်ရလည်းအသေးကြီးဆိုတော့ကျွန်တော်ဘက်ကလည်းတက်နိုင်ဆုံးအကောင်းဆုံးပြင်ဆင်လာပါဟုတ်ကဲ့အခုလောဆယ်တော့ရှိပါတယ်သူနည်းနည်းဒီထက်လည်းပို့ပြီးကျွန်တော်ကြိုးစားပြီးတော့အကောင်းဆုံးလုပ်မှာအဲကျွန်တော်ကြိုတင်တော့ပြင်ဆင်လာမှာပါခင်ဗျာကျွန်တော်ကြေလီမာတဲ့ကွာဒီပူတဲ့ရာသီဥတုကစားနိုင်အောင်ကျွန်တော်ဘက်ကတော့အကောင်းဆုံးကြိုးစားပြီးတော့ကစားပြီးတော့ပေးတဲ့ဂျင်နာလုံးဆောင်ပြီးတော့အန်ဒါရီယူနိုက်တက်အသင်းကတော့ဒီနေ့ပွဲစဉ်မှာသူတို့အသင်းရဲ့အဓိကအားထားရတဲ့ကစားသမားအများစုနဲ့ပွဲထွက်လာတာဖြစ်ပါတယ်။ဘုံသမားနေရာမှာပြဖြိုးအောင်နောက်ကလူတွေပြဝင်းမိုးကျော်လက်ဝေဖုံးဟန်ဝင်းအောင်ရှင်တန့်အောင်ဘုံသမားတော့စိုးကျော်ကျော်နေမိုးနိုင်ရန်နိုင်အောင်လာဒီမိုရာတန်တူအောင်အောင်မြတ်သူတို့နဲ့ပွဲထွက်လာကြရလည်းဖြစ်ပါတယ်။တကုံပေါ်အတင်းအားလဲသူတို့အားထားရတဲ့လူငယ်ကစားသမားအများစုနဲ့ဖွဲ့ထွက်လာခဲ့တယ်ခင်ဗျာဘုမနဲ့မှာမျိုးမင်းလက်နောက်ခံလူတွေပြည့်
Tung Tung Tay, Nong Nong Su, Nying Jian, Gong Tup Pai, M.O. U, Musa Pai, Chit A, Gucci, Chom Yeo Wen, Ding Yeh Minu Ne, Poi Tuk La Gere Le Pi Rek Mya. Han Da Ru Yine De Garo, Poin Poi Zhe Ma, Ya Le Gong Ha Re, Ting Ting Le Pi Pare, Poin Poi Zhe Ma, Seva Sa FC Ting U, คนกูดกูยาแล้วเนี่ยนายชิทาเกเรเต็นเนี่ยผิดเองเนี่ยตะกงโบเอฟซีเต็นเราตะกงสตาร์ยูไนเต็ดเอฟซีเต็นโอเจนเนี่ยชิมามีปวยปีส่งงานนี้มาอุซองกูขึ้นอยู่แล้วพี่รออีตะกูเนี่ยเนี่ยเป็นชงเนี่ยนะผิดบ้านเนี่ยถ้าจังดีเนี่ยเต็นเนี่ยไทยได้ด้วยสมมุติฮันดารูยูไนเต็ดเต็นอ่ะเว้ยชาลากองใส่ยาดอมล่ะตะกงโบเอฟซีเต็นอ่ะเว้ยมันจะมาได้ชาลามิวรีซ้อนๆหน่อยมั้ยล่ะสรุป ตามไม่มีกูจะตรึมมาส่งจี้มาเลยผิดเลยเนี่ยวันนี้อาชิเมียงกระดาษเกเรอุซุเอเนอุซุบีเยยาลาดิอารอชิบิดาอยู่ในเดเตเนจีเอฟเอเตโนเยปวยเซมาจีเอฟเอเตเนลีโกตงโกเนนายาชิตัวเกราผิดไปแล้วยางโกอยู่ในเดเตเนยูนิเวอร์ซิตีเตโนเยปวยเซมาชางโกอยู่ในเดเตเนลีโกกุมชิซุเรจาแลเนนายาชิตัวเกราเนี่ย รีโมเดนเนี่ยก็เช่นอยู่ในเดนเนี่ยพอเดมาร์ก็เช่นอยู่ในเดนเนี่ยตงกูกุมชินเนี่ยนายาชิเกบิโร่เช่นอยู่ในเดนเนี่ยงาโกกุมชินเนี่ยนายาชิเกราผิดไปเลยเช่นไอ้กิโยตานายานี่เอเมเนลีแคป 2020年，不管是阿龙哦、皮亚丹、南京、西拉加姆罗，都那块嘛，西面个大概的，不管是苗族的，像古头龙、皮亚丹、南京、皮巴江、李大大嘞、地皮、阿巴嘞，俺大陆云南的，俺们毕业的，包龙亚的嘛。 มาปีเดียวเส้นตรงนี้มาเยอะดีแกวิโรจำมาตรงนี้คนนั้นมาเยอะชิดากาตรงนี้งาโก้ตัวมีโรปีกูว่ารถนั่งงาโก้ชี้กระพริบไปนี่ถ้าจำมือลูกฮันตารูยูเนเต็ดเดินตัวเอกกองทุนชีดวันโอแล้วชิเชนีโรสละทิ้งทิ้งท่านไหนดีเรื่องสุวรรณไหมเนี่ยปีเกเรปวยเสมาคนนั้นกูดูสุดเลยจ้าเลยเนี่ยแกไม่กูตาดียากระจำมือลูกดิ้นปวยเสมาปลุกยาละดีทับบ่อมเลยสุดละสละสองชี้อ่ะไหมเนี่ย
လက်ရှိချိန်ဒီတော့ MNL Cup 2024အောက်စုအဆင့်ပွဲစဉ်ဆန်နှပွဲရှင်မြန်ကစားရေးအမှာအပြန်အလှန်အတွင်းကိုဒီကူတာမြင်တွေ့ထားရတာဖြစ်ပါတယ်။အဲဒီအောက်စုအဆင့်ပွဲစဉ်ဆန်နှပွဲလို့မှာဂိုးမရှိတည်ကြခဲ့တာဆိုလို့ SP အသင်းနဲ့ Rocker Bora United အသင်းတို့ရဲ့ပွဲစဉ်တစ်ပွဲသာဂိုးမရှိတည်ကြခဲ့တာဖြစ်ပြီးတော့ဂျန်တဲ့ပွဲစဉ်တွေအကုန်လုံးဟာအပြန်အလှန်အတွင်းကိုဒီကူမြင်တွေ့ထားရတာဖြစ်ပါတယ်။ဒါကြောင့် MNL League Cup 2024ပြိုင်ပွဲဟာပရိသတ်တွေတော့ကတော့အတွင်းကိုဒီကြီးရတာကြောင့်မလို့စိတ်ချနေဖို့ကောင်းမဲ့ပွဲစဉ်တစ်ပွဲဖြစ်တော့မြင်တွေ့နေရတာဖြစ်ပါတယ်။လက်ရှိမှာလည်းဖမရှင်မြန်ကစားနေတဲ့ရန်နာဘုံသင်းနဲ့ရခပူရာတို့ United အသင်းတွေပွဲသင်းမှာလည်းရန်နာဘုံသင်းကအတွင်းကိုစတင်သွင်းထားပြီးလည်းဖြစ်တယ်ခင်ဗျာ။ဘူဇွန်တော့အန်တာရီ United အသင်းနဲ့တကုံဘော့ FC အသင်းတွေပွဲသင်းမှာကြာပြီးချိန်ပြောင်းသွားပဲစတင်ရှင်ပြိုင်တော့မှာဖြစ်ပါတယ ပင်လေးပွဲတင်ကိုတော့ကိုင်းတဲ့တိုင်ပင်ဥကျော်စီရအောင်အခုတိုင်တစ်ဖြစ်ဥချစ်မိုးအေးဥတိုင်းနှစ်ဖြစ်ကတော့ဥမိုးဝင်ဆောရတိုင်ပင်ကတော့ဥအောင်ကိုကိုကျော်ကတာဝန်ယူဂိုင်းတွေသွားမှလည်းဖြစ်ပါတယ်ကိုယ်ဆိုရင်တော့ပွဲကိုစတင်ရှင်းပြန်ပြီးဖြစ်ပါတယ်။လာဒီမိုရာနောက်ကိုပြန်ပြီးတော့တွေ့တာနေခါလာဝေဖုံလာဝေဖုံဟန်ဒါရီနေတဲ့တည်းမဲ့လည်းတွေ့တာရ
ရှင်နိုင်အောင်ရွေးဖုံးနဲ့ပြန်တွေးတယ်ရွေးဖုံးလည်းပြီးသားတယ်ဒီတံမောတမထားရဖြစ်ပါတယ်ရှင်နိုင်အောင်ဘောလုံးယူနေထားမှာဒီကုံပေါ်အတင်းရဲ့ကလာသမားတွေဝင်လာနိုင်ခဲ့ချန်ခဲ့တာလည်းဖြစ်ပါတယ်လက်ပြီးပုံမြောက်ပေးထားတယ်အန်တာရီနဲ့တမဲရှုပြန်ချပြီးတာအတမာပေးထားပြီးတာဒီမောရာဒီမှာရှိနေတဲ့သူကြောပေးဖို့တော့ဂျိုးပန်းငယ်ရလည်းဖြစ်ပါတယ်ပေးတာငငယ်များသွားခဲ့တယ်ခင်ဗျာ။ဒါမာထားတယ်။နောက်နေပဲပြန်ပြီးတော့တွဲထားခဲ့ရလည်းဖြစ်ပါတယ်ကိုသမားပြဖြူအောင်။နားတော့ရှင်းထားတယ်ခင်ဗျာ။ဘန်တာရီနေတဲ့တင်မရထားတယ်တချို့ဆွဲတက်လာတယ်။ဂျီနီကြီးတယ်။ရှူတာတွဲထားတယ်ချထိန်ထားတယ်ဒီမှာတော့ပြတ်တယ်ခင်ဗျာ။ဘန်ဒူအောင်ပြီးဖို့ကြိုးစားမှာလူပြီးမှားကြရလည်းဖြစ်ပါတယ်။လည်းပြန်တွဲတယ်။ရန်နိုင်အောင်ရှူပီးထားပြီးချက်တားရတယ်။နောက်ဝင်အောင်တွဲဖို့ကြိုးစားတာပဲဖြစ်ပါတယ်။နောက်ဝင်အောင်ရှူမြောက်ပီးထားတယ်။ကြိုးဖို့ကြိုးစားနေတယ်။ကြိုးကြိုးတာပီးထားပြီးတန်တူအောင်အေရရဲကိုထူဖောက်ဖို့ကြိုးပမ်းကြရလဲဖြစ်ပါတယ်ခုံမောနဲ့သာချင်းနဲ့ခဲရတယ်ခင်ဗျာမြမေလက်ရှုကန်နေထားတယ်ရှင်းတန်းအောင်နောက်ရှိနေကိုသမားပြပြောနေပြန်တွေ့ရတယ်ရှင်းတန်းအောင်ဝင်အောင်ရှုမြောက်ပြီးသားတယ်တကုံပေါ့အတင်းရပဲမနာတဲ့ရှင်းထုတ်ထားတာဖြစ်ပါတယ်ဘုကူသမားပြပြအောင်အတင်းတော့ပွဲစားတယ်ဆိုတာနဲ့ထူပေါက်တိုက်စစ်စစ်မှုအကျိုးသားနဲ့လည်းဖြစ်ပါတယ်ဟန်တာရီနဲ့တင်းရတော့တင်းကြီးပြီးပြီးတကုံပေါ့အတင်းဘက်ကိုဖီအားပေးဖို့တော့အကျိုးသားနေတယ်ခင်ဗျာလာဒီမိုရာအချက်ဆက်တက်လာတယ်လာဒီမိုရာပဲရှုတွဲထားပြီးခင်ဗျာထားသေးတယ်ဒီကုံပေါ်တင်ပြန်လည်ရရှိထားတယ်ခင်ဗျမြူဆပ်ပိုင်ပေးဖို့ကြိုးစားမှာတော့လက်ပြပေါ်ဟန်တာရီယူနိုက်တက်တင်းမြောက်ခွင့်ရထားတာဖြစ်ပါတယ就到追他的我被他比在你的压他的里面来干他的我的妈比比我不吐高位开的这个我听给他妈哭戏他是来的昆阳的无双狗皮肉表内部就把你来批把的我的妈比比我你要我们的喊他来给他来批的当干部这个我听给我压他来批把的တော်ကမိုးချီငါရပီးတယ်။ဟ
န်တော်ရီနေတဲ့တင်မရှင်းလာတယ်ငင်းချန်ကောင်းတဲ့ချပီးလာတယ်အာဒီမိုရာဘောလုံးရဖို့ကြိုးစားနေတယ်ဒီတံမောတတ်မှတ်ထားတယ်နော်တကုံဘော့အတင်းထင်မှာပဲကွင်ရရခဲ့တာဖြစ်ပါတယ်ကုစီကန်သွင်းမှုကြိုးစားတဲ့အချိန်မှာဟန်ချက်အနေငယ်ပြတ်နေကြရတယ်ဖြစ်တယ်မြတ်ဘုံမှာပြေပြောင်းအောင်လဲနေရာမှန်မှန်နဲ့ဟန်တာကဝင်နိုင်ကြရတယ်ဖြစ်ပါတယ်ရှင်းတတ်အောင်တန်တူအောင်ထိန်းထားတယ်အောင်းနဲ့ပဲပြန်ပြီးတော့အပေးလုထားတယ်မြတ်လဝေဖုံးရှင်းတတ်အောင်ရှင်းတန်းအောင်မေလေတွဲတာတွေတကုံဘော့တင်းမေပြန်လည်းရရှိထားတယ်မြှူတွဲတယ်ဟန်တာရီနဲ့တင်းပြန်လည်းရရှိထားတာဖြစ်ပါတယ်တန်တူအောင်ရှူတော်မျောပြီးသားတယ်ဂျိုးဝူချူသားတယ်မြမူနိုင်ဂျိုးဝူချူသားခဲ့ရလည်းဖြစ်ပါတယ်အောင်အောင်ဆူမြူနိုင်ကိုဟန်တာဖို့ကြိုးစားနေတယ်။ဒင်းငယ်ခံရရှိကြရလဲဖြစ်နေတယ်။ဒကုံဘောအသေးမမနာတဲ့ရှင်းတာတွေ။ဟာဒီမိုရာ။ရှူမပီးထားပြီ။ဒကုံဘောအသေးမပြန်လဲဟန်တာခဲ့တာဖြစ်နေမြတ်ရှူမျောပီးထားတယ်မျိုးဆက်ပါ။ဒကုံဘောအသေးမဒါကြောင့်ဆွဲတက်လာတယ်။ချစ်အေးကြိုးဘူးကြိုးသားနေတယ်လက်ပြဘောနဲ့ပဲဆုံးသက်တယ်ဗျာဝင်းမိုးကြော်မြောက်ပေးထားတယ်ကုစီရဖို့ကြိုးသားတယ်ဒီတံမောတမထားဖြစ်ပါတယ ဒီတံမောတော့ကောင်းထပ်ပိုင်းနဲ့ချစ်အေးနှစ်ယောက်ရှိနေတယ်ဗျာချစ်အေးမှာပြီးထားတယ်အေးလည်းမကြရပိတ်တယ်တကုံဘော့အတင်းနောက်ထပ်အခွင့်အရေးတစ်ချိန်ရရှိခဲ့ရလဲဖြစ်ပါတယ်ဒီညီမင်းအေးရတဲ့ကနေပိတ်ဖို့ကြိုးပမ်းခဲ့မဲ့ဘောလုံးကထိချက်လွဲခဲ့တယ်ဗျာကျွန်တော်တို့ကိုယ်မှာပြပြအောင်ဟန်တာနိုင်ခဲ့တာဖြစ်ပါတယ်အခုလာဒီမိုရာဟန်တာရူယူနိုက်တက်တင်းမင်းတော့မပေးဘူးလှထားတယ်လက်ဝေဖိုးဟန်ဝင်းအောင်ဟန်ဝင်းအောင်ချင်းတီကြည့်နေတယ်ရှူပီယာမှာခန်းစစ်ကပဲမနာတဲ့ရှင်းတာတွေဗျာအဝင်အဝင်မြောက်ပြီးသားတွေတကုံဘော့တင်ရမယ်ပြန်လဲဟန်တာထားတယ်မြောက်ဝဲသားကြီး7မိနစ်ကိုတော့ရောက်ရှိလာပြီဖြစ်ပါတယ်လက်ရှိချိန်ဒီတော့ကိုမရှိတည်နေတဲ့ဆက်လက်ရှင်ပြိုင်နေရလဲဖြစ်တယ်မြောက်ချိန်ထဲမှာရှင်ပြိုင်နေချပွဲနေဖြစ်တဲ့ ISB အသင်းနဲ့တစ္ဆာအာမန်အသင်းရဲ့ပွဲစဉ်မှာ ISB အသင်းကတကုံကိုမရှိနဲ့ဦးဆောင်ထားတာဖြစ်ပါတယ်ရခဘူရယူနိုက်တက်အသင်းနဲ့ရန်နာဘုံအသင်းရဲ့ပွဲစဉ်မှာရန်နာဘုံအသင်းကတကုံကိုမရှိနဲ့ဦးဆောင်ထားပြီးတော့
Siva Star ni ERU United tin ni pwe sin ma ERU United tin ya taku ku mishi ni u saung tha de nya Peter Moh tamat tha ra phit par de yanayo kusiyo wen a chang ngai ra le phit par de kun ne dan ro awak ka phya pi lo 3 pe tha de nya onaw su naw ne bian twei ra de wo ma myo me lat naw su alaw le pi lo lat pi bo နာမောင်းတင်းမြောက်ပေးထားတယ်တာလက်ထွက်ထားတယ်ဟန်တာရီနေတဲ့တင်ပဲရှူပေးထားပြီးချိန်ဒေမှုကျူသားမှာမကြောက်ဘူးများခန်းစစ်ကပဲမနာရန်ရှင်းလာတာဖြစ်ပါတယ်ဘောင်းလေးချပီးလာပြီလာတင်မော်ရာချက်ထိန်ထားတယ်လာတင်မော်ရာပဲရှူတိုက်ကံပုတ်ထားတယ်တန်တူအောင်ဘောလုံးလိုက်ဆဲဖို့ကြိုးစားနေတယ်။ကြားတယ်မြတ်နောက်နေပြန်တွဲထားတယ်ဟန်ဝင်းအောင်အေရတို့တိုင်းကပူပေးထားတယ်။ဘူမမျိုးမင်းလက်မိတယ်ခင်ဗျ။အဒီမိုရာရှူပီးထားတယ်။ချက်ထိန်နေရန်နိုင်အောင်ရှူပြီးမှပြန်ပြက်တယ်ခင်ကောင်းတက်ပိုင်းဒါပြီးသားတယ်တကုံပေါ်တေးမင်းတိုက်စစ်စစ်မှုကျိုးသားလာတယ်တယ်မတိုက်စစ်နဲ့ထိုးပါဖို့ကျိုးပန်းခဲ့ရလဲဖြစ်ပါတယ်ဟန်တာရီယူနိုက်တက်အသင်းပြန်လဲအယူထားတယ်မြလာတင်မော်ရာလဲတွေ့ထားတယ်ရန်နိုင်အောင်နောက်ပြန်ပြီးသားတယ်ရှင်းတန်အောင်လဝီပေါလဲတွေ့ရတဲ့ရန်နိုင်အောင်အောင်းနေပဲပြန်ပြီးတော့အပေးယူလုပ်ထားတယ်ဗျာတာမာဝီထားတယ်လက်ပြဘောဖြစ်တယ်ဗျာပြတမောအရေရကံပူပိထားလေ။ဟောတဲ့ကျူပန်ငယ်လည်းဖြစ်ပါလေ။ကိုနမောနဲ့သာဆုံးသက်သွားခဲ့လေမြ။ရှင်နေမှာရှင်မင်္ဂလာနေတဲ့ ISP အတင်းနဲ့တစ္ဆာအမှန်အတင်းတွေပွဲတွေမှာ ISP အတင်းကနောက်ထပ်ဦးဆောင်ကိုတကူရရှိခဲ့ပြီးတော့ငကိုကိုမရှိနဲ့ဦးဆောင်နေတယ်ခင်ဗျာ
ERU United ini sebab saat ini boleh di mana ERU United dengan nota usang gua yang segera jamu lu ERU United dengan le nego gumsi ni usang ni ramai pare. Pita mau lot ni mu naik macam ni ya. Ni mu naik macam cari. Kau mahu memilih potong kau yang cari ya. Ni mula ia reupi mula tanya kandung ini ada siapa ni? Kudma, Yumila, ini mula mereka awal gaya ni. Panggamo, mabih cari, payde. Kudma ni weh song teri ni. Kamu bicara, tengok buat tim eh, tuh buat cuita lah. Tapi mahu bicara, cuita ni ada, jahat ni cuma cuita ni deh. Jahat ni deh ni, selera deh, cuci deh. Ibu nak kerja, kamu yang mahu melak, jadi mahu mahu potong kau yang ni rapi pare. Tapi ni ada tu pop lah biasanya, shoot way lah ni, jangan jangan ni mian, kita kumpul tu, kusi, ada mora, tapi ni ada tu, จุดใดเนี่ยเนี่ยไงที่จะมีเกเรเนี่ยเงินเลี้ยงไปปาร์ตี้คุซีเวน่าเนี่ยเงินจะแจ้งเนี่ยชูตัวมาเจ็ดเลยอาเดมอร์ติมีอะไรเห็นสิ่งอะไรมันอะไรชินอะไรชัดทีนอะไร Tanduah, kini jauh lu cuba ngira lepik pare. Kan sekarang nara sentuh nangi ngira lepik dengnya. Jadi mahu tamat cara lepik pare. Ni boleh jema. Hantau ini dari ini nih. Dikumpul tembakku. Tadi tada, tadi jauh nara nama si dia nih. Dikumpul tinge. Macam nih tumbiam buri. Kini nih tamat esok dulu. Tadi jiji tabu lu kesana ni yang gue nih lepik dengnya. Kumpul tengah lor lahir cendih, hantar ini ada tengok kongsi tumpian kesan ini dari lor solo yari pia. Kumpul tengah hantar ini ada tengok mana sih nariye. Tetapi tenten sembilan ni apa macam sembilan ramai umur siwe ni, kau tu lah si cingi tu tumpian, kesan ini nanti dia dah lepik pare. Begini pun puasa, kena buat guru sura jalan ni, naik naik ni hantar orang ini datang, ini puasa malu usang kau ya buat ni ni sungkan ni ada ni. Dekong bot tiang lor, hantar ini dek tiang kubah ku. Cincang bu nace, biluk tanai biluk. Hantar ini dek tiang ini dek, dekong bot tiang kubah ku.
တချိန်သာချိန်ချောက်ထားနိုင်တယ်လည်းဖြစ်ပါတယ်ဒါလည်းနေမူနိုင်ရဲ့လွတ်တဲ့ကံဘောကနေချိန်ချောက်ထားလည်းဖြစ်တယ်ဗျာတကုံဘောအတင်ကတော့ကုစီဒီငိမ့်မင်းစားရှိတဲ့ကသမားတွေရဲ့ဆုံးသက်ပိုင်းနေငယ်လူရဲ့ချက်ကြောင့်သာဦးဆောင်ကူနဲ့ဝေးတော့ဝေးကွာခဲ့တာဖြစ်ပါတယ်လက်ရှိချိန်ဒီတော့အန်တာရိုယူနိုက်တက်တင်းကိုအကောင်းဆုံးတုံ့ပြန်ကစားနေတယ်ဗျာတကုံဘောတင်းမင်းချူပီထားတယ်ချက်တာတယ်ဒါထားသေးတယ်ဗျာအမွေအောင်လေဦးမာပြီးထားတယ်ကျိုးဘူးကျိုးသားတယ်လာတီမိုရာဒါကြောင့်ထုတ်ပြီးသားတယ်ဝင်းဘူးကျော်လာတီမိုရာနဲ့ပြန်တွေ့ထားတယ်လာတီမိုရာပဲရှုတွေ့ထားပြီးချက်သားတယ်လှည့်တယ်အန်တာရီနေတဲ့တင်းမင်းလေဦးပြန်တွေ့ထားတယ်မြတ်လာတီမိုရာချက်သားတယ်ရှုတွေ့ထားပြီးပြီးရမှာခံစစ်ကပဲပြန်လဲဟန်တားနိုင်ရတာလည်းဖြစ်ပါတယ်ဒီကုံမော့တင်းတမန်တိုက်စစ်စစ်မှုကျိုးသားနေတယ်အန်တာရီနေတဲ့အတင်းကသာမားတွေလည်းအကောင်းဆုံးပြန်နေထိ ंछ ုပ်ထားတယ်ခင်ရှူတွေ့တာတယ်ဒီကုံပေါ်တင်းမင်းတော့ရှင်ရဲ့ကိုယ်မမျိုးမင်းလက်ကိုပြန်ပြီးတော့အပေးလုပ်ထားခဲ့ရလည်းဖြစ်ပါတယ်မျိုးမင်းလက်တိုက်ကံပူထားတယ်ပွဲသားကြီးမိနစ်20တော့ကျော်လာခဲ့ပြီမြလက်ရှိချိန်ဒီကတော့ကိုမရှိတီနေတာဆက်လက်ရှင်ပြိုင်နေတာဖြစ်ပါတယ်ချိန်ထဲမှာရှင်ပြိုင်ကစားနေတဲ့ NSB အတင်းနဲ့တစ္ဆာအမှန်အတင်းတွေပွဲတင်မှာ NSB အတင်းကနှကိုကိုမရှိနဲ့ဦးဆောင်ထားပါတယ်ရခဘူရာယူနိုက်တက်အတင်းနဲ့ရန်နာဘုံအတင်းတွေပွဲစဉ်မှာရန်နာဘုံအတင်းကတကူကိုမရှိနဲ့ဦးဆောင်နေပြီးတော့စီဗာစတာအတင်းနဲ့ AR ယူနိုက်တက်အတင်းတွေပွဲစဉ်မှာလည်း AR ယူနိုက်တက်အတင်းကနှကိုကိုမရှိနဲ့ဦးဆောင်ထားတယ်မြတို့တဲ့တာတွေ့ရတယ်ကျော်မြွေးကူစီခန်စစ်ကပဲပြန်လဲဟန်တာပြီးတော့ခုလာတင်ဘောရာဟန်တာရူနေတဲ့တင်ရှူတွေ့ရတယ်စူးချိုချိုစူးချိုချိုပဲဒီတမတမထားနေမြန်ကူစီဆီလီကိုတုံးရလေးဖြစ်ပါတယ်ပြတံဘောအရာလေးကိုတိုက်ရိုက်ကံပူပူတော့ကျူပန်းကြရလည်းဖြစ်ပါတယ်ဘလုံးကများပြီးတော့ကိုလုံးဘောနဲ့သာအဆုံးသက်သွားတယ်ခင်ဗျာနော်တိရှူတွေးထားတယ်ဒီငိမ့်မင်းပြန်ပြက်တယ်ခင်ဗျာဟူဟန်တာရီနေတဲ့တင်နောက်ကိုပြန်တွေးထားတယ်ရှင်တန်အောင်လဝီဖုံးရှင်တန်အောင်လည်းပဲပြန်ပြီးတော့အပေးလုပ်ထားခဲ့တယ်ဗျရှင်တန်အောင်တော့ကြောက်ဆွဲတက်လာတယ်ဝင်းမိုးကျော်သာမျောပြီးထားတယ်ချက်တားတယ်တကုံပေါ့အတင်းကစားသမားတွေလုံးဝမမခံမင်းနဲ့မမထန်နေနေတော့တုံ့ပြန်နေရတယ်ဗျဦးရှူမျောပြီးထားပြီကုံဘောအတင်းတိုက်စစ်ဆင်လာတယ်မြမျိုးဆက်ပိုင်းအေးရဲဝင်လာပြီမျိုးဆက်ပိုင်းမင်းလက်ကန်လာတယ်ဘူးသမားပြဖြိုးအောင်အကောင်းဆုံးကာဝင်နိုင်ရတယ်လည်းဖြစ်ပါတယ်ဒီကုံဘောအတင်းရဲ့တံပြန်တိုက်စစ်စီကတော့တစ်ခေါက်ဆူတစ်ခေါက်ဆူတော့ပဲဟန်တာရီယူနိုက်တက်အတင်းရဲ့ခံစစ်ကိုချင်းချောက်နေနိုင်တယ်မြဒီအချိန်မှာလည်းမျိုးဆက်ပိုင်းတံပြန်တိုက်စစ်ကနေတရှော့ဆွဲထွက်ပြီးတော့အပိုင်ကန်ခဲ့တာပဲမြဘူးသမားပြဖြိုးအောင်ကာဝင်နိုင်ရတယ်လည်းဖြစ်ပါတယ်ခွင့်ရတော့တကုံပေါ့အတင်းဦးဆောင်ကို
ยาวิโดทิมแบทาเราได้ในทางพิพานธ์วันมาพิพิวอ่างจานไหนเงี้ยเนี่ยตองกันโมยเร็วมาพิทาเลยไปทานี่ใจทีวีเปลี่ยนทัวร์จะทับไปเด็กโอ้พี่เนี่ยอุซอยน่าจะกงบอติอุซองโอซาติยาชิเกวิเลพิพานธ์แต่แม้ไอ้สิ่งนี้ยาชิได้ตองกันโมยคุยไอ้ดิคุยยานี่ตีเยี่ยมกองซงซงตันไหนเงี้ยเลยพี่เลยเนี่ยกองบอลดีดีเจมาร์โรยาชิเดคุยอยู่กองซงตรงชานไหนเงี้ยเลยพี่ไปทางกันบอลดีคนใดลุกเปลี่ยนชานอะไรลงทีเยี่ยมมาวิมชิส่งตั้งไหนเงี้ยเลยพี่ป่าเลยไอ้หมูกองใดจะแต่งทีวีทัวร์เราทีเยี่ยมเปลี่ยนกันตัวไหนเงี้ยเนี่ยกูบอกเต้นอู้สองกูรอสาดเต้นยาชิเกวิเลยพี่เลยเนี่ยเวลาเจ๊สักคนนี้จะมาหรอจะกูบอกทีอุสองกูสาดเนี่ยชิเกะไปบ้านเลยยาดูรู้เนี่ยไงพี่เป็นนายจำรู้ว่าจะเบรกขนาดไปวิดอคุ้มส่วนเนาะไปอุปยานเลยสาดเนี่ยอะไรพี่เลยเนี่ยแล้วเช้ามันดีมาดาวินเรติชิบากุทุนได้มั้งจะกูบอกทีอาเบตัวอุสองกูสลัดทิ้งดินทามั้งไปอะไรเจ๊เนี่ยชิบิเนี่ยเช่นแต่เอาเอาไปตัวเราเลยแล้ววิพงเดี๋ยวตัวเดลาร์ดิมอร่าปิดตาหมดตั้งแต่ทาราพิบาลเนกุสีลาร์ดิมอร่าเวน่าเจเนสวิโดปิดตาหมดตั้งแต่ทาราพิบาลชิวกับมูบิทาร์ดิตันทูอองไทนี่ดิปีละในเกมยาวิโดกูลุมบอลในเวสซงเตอร์เนี่ยกูซีกูลุมแพ้มาตีเต้าบุ้งเนี่ยชิวกับมูทาร์ดิลาเดมอร่าตันทูอองกูลุมบอลทีมเป็นยังไงชิทาร์ดิชิวกับมูบิทาร์เลยเช็ดเทน่าเลยถูกงบเต็มเลยแต่แม้ได้สิ่งสมุทรจุดอะไรแม่บิ๊กเนี่ยเราจะสวยอะไรเอาในเว็บพิมพ์วิโดพี่ลูกทาร์ดพี่พาร์เลยเร็วตัวอะไรจะทาร์ดเนี่ยเช็ดเอชิวปีดาวีจอมยวนนี่ก็ตัวเลยกุศิพิพีดาวีจอมยวนไหมกุศิเนี่ยเป็นตัวเลยชิวปีดาวีถูกงบเต็มโอ้ลุงเจเนียอุทาร์เนี่ยตรงตรงเต้ยแล้วพี่บอกถึงกองบอลเตรียมไหมเนี่ยคุณอยากทานอะไรพี่ป๋าดิอีเมลไปทาร์ดิเองก็ลองยิงจ้ะน้ำมันชินกูดมายูมินเดนเนี่ยเปลี่ยนทัวร์ร่างกายพี่ป่าเลยยูมินเดนเลี้ยวทัวร์ร่างเลยไอ้โม่เลี้ยมาเปลี่ยนเจ็ดเลยเนี่ย
ဝန်တော်ယူနေတဲ့အသင်းဒီရဲဝင်မှုကြိုးစားနေတယ်တန်တူအောင်ဒီကထွေးထားတယ်တမျောပေးထားပြီကျူထွေးထားတယ်ရထားသေးတယ်ပေးထားပြီအောင်မြတ်သူခွင့်ရဖို့ကြိုးပမ်းနေတာလည်းဖြစ်ပါတယ်တောင်းကမော်ဒယ်သားဂျင်းနဲ့ခဲ့ရတယ်ခင်ဗျာပေါ်ကသားကြီးမိနစ်30ရောက်ရှိလာခဲ့ပြီဖြစ်ပါတယ်ဒီကုံပေါ်အတင်းဒီကုကုမရှိနဲ့ဥဆောင်နေသေးပဲခင်ဗျာရေတို့မာထားတယ်ခေါက်တိုက်ထားတယ်ဘောလုံးမောင်းနေပဲစုံတက်တယ်ခင်ဗျာရှင်တန်အောင်ကောင်းကမောင်းနေရရှိလာတဲ့အခွင့်အရေးကိုအသုံးချဖို့အကျိုးပန်းကြရလည်းဖြစ်ပါတယ်အောင်ရချက်ကဘုံလုံးမောင်းနေတာအဆုံးသက်သွားခဲ့တယ်ခင်ဗျာ။သာတွေ့ရတယ်ကူစီ။ရှူပီးထားပြီ။ခန်းစစ်ကပဲပြန်ရှင်းထားတယ်။ဒါတင်မောရာ။နောက်ကိုပြန်တွေ့ထားတယ်ခင်ဗျာ။ရန်နိုင်အောင်ဝင်းမိုးကျော်ရန်နိုင်အောင်ပဲပြန်ပြီးတော့ပီးထားတယ်ရှင်တန်အောင်ရှူကံမူပီးထားလေဒီကုံပေါ့တင်လက်ပြပေါ်ရထားတယ်မြတ်အေးဒီကထွေးရတယ်ရှုတာပေးထားပြီခန်းစစ်ကပဲပြန်လေရောက်ထားဖြစ်ပါတယ်နောက်နောက်စိုးမနာနဲ့ရှင်းတာတယ်လက်ပြပေါ်ဟန်တာရီယူနိုက်တက်တင်းအမြောက်ခွင့်ရထားတယ်ခင Latimora Tama Thari Lombo Teme Yin Chan Shu Twe Ra De Ku Si Chase Ma Re Nya Chan Nai Aw Shin Tan Aw Ma Bi Thari Aw Myet Tu Khwin Ya Wu Lo Chu Ban Ngai Ya Le Phit Ba De ရှင်းတဲ့အောင်တော့ဝယ်ပြန်တွဲထားတယ်။တဝေဖို့လူပေးမှားတယ်ညာ။တကုံပေါ်တင်းကူစီ။တကုံပေါ်တင်းမယ်။ရဲဝင်မှုချိုးသားနေတယ်ရထားတယ်ညာ။ပြီးတော့ပြီ။ချေဒီမော်ရူပြီးတော့မဟုတ်ဘဲနဲ့တိုက်ရိုက်ကံမှုချိုးပန်းနေရလည်းဖြစ်ပါလေ။ခံစစ်အမှားနေရရှိလာတဲ့အခွင့်အရေးကိုတကုံပေါ်အတင်းတုံးချဖို့ချိုးပန်းခဲ့မှုလည်းဖြစ်တယ်ခင်ဗျာ။အန်တာရီယူနိုက်တက်အသင်းတို့ကတော့ဂူမာပြဖြူအောင်လက်ဆောင်ပြခဲ့လို့သာတက်တရာရခဲ့လို့ဆိုရမယ်ခင်ဗျာချေအေးမှာပြထားတယ်ပြတမောသတ်မှတ်ထားတာဖြစ်ပါတယ်ကျော်မြင့်ဝင်းနေနောက်ကနေတွန်းခဲ့ရလည်းဖြစ်တယ်ခင်ဗျာ
Kusi, Laden Morane, Tiga Miguel, Lepi Pari. Yinjian. Kuno Mowai Pi Lemia. Baba, Shimanganani, ASB, Tene, Tisa Ama, Dinu Poedema, Tisa Ama, Dia, Chiba Gurgu, Piana, Tim Grape, Tajang, Nagurgune, ASB, Dia, Sala Usan Tarimia, Rakapura, United, Dene, Janabo, Dinu Poedin, Arab, Prama, Pisonga, Pivido, Janabo, Dia, Nagugu, Machine, Usan Tara, Pipare, Siva Tane, Yar United, Dinu Poedin, Arab, Yar United, Dingabe, Nagugu, Machine, Sala Usan Debe, Pirina. Antara ini ada Texas Simbu, Cuba ni ada Pipari. Lewi Paul, Shuta Matari. Kenzi Kabe Shinari. ยังไงเอาฮาวิ่งอ๋อยังไงมาจ่าเลยคันที่กำลังนั่งเล่นชินาเลยเนี่ยแล้ววิพงศ์ก็ได้ปีทาร์เองยิงเจ็บเปลี่ยนชินาเลยแล้วแกนี่ที่จะด้วยเลยเนี่ยแต่ดูออนไลน์เสร็จเลยทุนนู่นเองมันอะไรของชินาเราพี่ป๋าเลยแล้ววิพงศ์หันดาวรุ่นนี้เลยเนี่ยอยากคุยจ้าไหมเนี่ย Tapi bawa mian bintar ni, nanti mula cetari. Ya, cari dia ni ke tuir ada siapa yang? Bibu mesti tahu kan si kau pun senar ni. Nampak tak? เอาไว้เอานักบุญยามีรถไปรถทาราพิพาเลยเช่นแต่อ๋อเว้ยมูโจนี่ก็เจอเลยเช่นแต่เอาไหมเป็นมูนายเช่นเจ้าบุญตะโกนบอกเต็งกุศล Yusapan, tak leh dah ni. Siu cuy mah piampi ni. Tentu awak ni ke cuy ni. Ni mula ni pih marop piampi video buat kau buat ni. Jangan topi dah ni. Kau terpai. Kau ni piampi video pih lu tarik ni. Yinjian, Shiu Ta Matari. Usanggu, ya Shiu Biyak, Nabai Maro, Dekong Bok, Tengek, Ketabong, Pemobidok, Shiu Teng, Lari Luk Suha, Mimya. Yung Jimbu, Akong, Abi, Nama, Dekong Bok, Teng, Hantaru, Yine, Dek, Teng, Mabu, Kongdong, Pihabi, Ketani, Nenang, Lepi, Pani, Hantaru, Yine, Dek, Teng, Yaro, Dek, Shiu Cheng, Dek, Dekong Bok, Tengek, Kanzi, Gu,
จบเพียบว่ามาค่ะแค่ในยินสายนี้เราไม่พิบานเลยพอได้ใจมินิลีเดอร์โรยอชิเกบิมะแต่ก็บอกตัวเองกูมีชีวิตสละอุตส่าห์จะไปพิบานเลยยาลงมาบิทารีจะเชิญจานีจะเทคบอลลงทีนารีแต่ตัวไหมลาดิมอร่ายาลงปีราบยามีจีมาเล็กขันจิกุมโจนายเดียวเนาะพี่ดามอตมาทาราพี่ปารีทีนี้ไหมลาวิพงคงได้จุดอะไรใช่ไหมตรงเงินเดือดวิโรพี่ดามอตมาทาริเนาะอย่าลืมกันปูทารีของหูใจดิที่จะมาเลยคุณลุงบอกไว้เนี่ยชินตันอ๋อของหูได้บุจุดามาชินจีที่มีวิโรในเงี้ยแทนยาชีตัวเด็กมีกุญแจพิบาร์เลยตะกงบอร์ตีเอามาไปไปลูกทารีน้องน้องสู้กุซีกุซีเว้น้องน้องสู้เนี่ยเปลี่ยนไปลูกไปลูกทารีเนี่ยลาเดนมอร่าอันดารูยูเนเต็ดเดินบอลลงเปลี่ยนยาชีทาราพิบาร์เลจันไนอ๋อลาเดมอร์เนี่ยเปลี่ยนตัวได้ดิวิมูโจเดมาชินียังไงอ๋อชิวตาตัวได้ดิยังไงอ๋อไหมชิวตามาบิทาวีอันดับรีอยู่ในเด็ดดิแต่เสียสิ่งอะมาไปเชื่อใจไปมาเนี่ยนะด้วยชอบมูดีดิชินีดีรับพี่ปารีพี่จะมอตมาทาร์พี่เด็กเนี่ยเป็นมุจโจกุศิโยบนาเจนในสุบิโลกุเนเดนพิธามอตมาทาริพยาตะโกนบอกตีทุกพ่อลาเบนเองชิวตาเทรดาวีอย่าท้าดีดิกองทัพไปอย่าดูปีดิยิงพี่บุ๋มว่ากูดมาพี่พี่องดีไปยกตัวอะไรกันเนี่ยกูดมาตายแค่ไหนทารีกูซีป้าบ้านนั่นเองเว้ยเล็บยี่บ่อยาอยู่ทางรับพี่ป้าเลยประมาณว่าเนี่ยเราสองมินิเทอร์รอยาวลาบิบเนี่ยตะกูบอกตีตะกูกุมชีเนี่ยสั่นละอุซองท่าเจ็บพี่ป้าเลยตะกูบอกตีไม่ทุบเอาลาบิบเนี่ยแต่มาบอกได้จริงลีดังอาวุธพี่ดูทัดสองเชิงบุตรมินิแต่มาทางรับพี่ป้าเลยยังไม่เล่นแค่นี้
လက်ပြပေါ်ပေးရောက်ထားတယ်ဗျာလက်ချံတော်မနေမှာဟန်တာရယူနေတဲ့အသင်းချီပါကိုရှာပွေးနိုင်မလားတကုံပေါ်တင်ရပဲဦးဆောင်ကိုဆက်လက်ထိန်းသိမ်းထားနိုင်မလားစိတ်ဝင်စားကြပါဗျာကောင်းထပ်ပိုင်းမြောက်ပြီးသားလေးတကုံပေါ်တင်ပဲနောက်နေပြန်ပြီးတော့တွေးထားတယ်ဗျာနောင်နောင်ဆူဘောမမျိုးမင်းလည်းနဲ့ပြန်တွဲထားခဲ့တာဖြစ်ပါတယ်။နောက်ဆိုးပဲချင်းနေကြီးနေတယ်။ရှူပြီးထားပြီ။ဟန်ဝင်းအောင်ဖြတ်ယူထားတယ်။ဒီကုန်ပေါ်တင်းပဲပြန်ထားတယ်။ကုစီရှူတွဲထားတယ်။ရထားတယ်ဗျာ။တုံတုံသိင安達瑞內的丁義諾坎格達馬新丹昂等下咱們錄設勒馬格達內的來來費吧呢到咱們錄新丹昂的地方嘛昂西亞運要格薩馬來費吧呢丁義民打累他咧အန်တာရီနေတဲ့တင်အောင်စီရရှူတွဲတယ်ကုစီဖြတ်တာရတယ်ဒီငယ်မင်းမင်းဒါလဲဦးကျိုးသားတယ်ရထားသေးတယ်ရှူပေးပြီပီတာမော့တမတ်ထားရပြဒီတမောနောင်နောင်ဆိုးတဲပြီးသားလေးပြင်းကံသိမှုကျိုးပန်းကြရလည်းဖြစ်ပါတယ်တံမေမကြိုက်ဘူးခင်ဗျာဟန်တာရီနေတဲ့တင်ပဲအ
အာဒါဝန္ဒနာရှင်ပြည်သက်များများဟူသော်ရင်တော့အန်တာရီယူနိုက်တက်တင်းရဲ့ဒဂုံဘော့တင်းတို့ရဲ့ပွဲစဉ်ပထမပိုင်းကတော့ပြီးဆုံးခဲ့ပြီဖြစ်ပါတယ်ပထမပိုင်းပြီးမှာဒဂုံဘော့တင်းရဒဂုံကုမရှင်ရဲ့ဦးဆောင်နေပြီးဆုံးသွားကြတဲ့မြန်မာနဲ့လူတွေပိုင်းပြန်နေမှစတင်ပြီးမှာကျွန်တော်တို့တင်ဆက်နေမှုကိုခေတ္တခဏရှင်းနာဖို့ပြုပါခင်ဗျာ M21 Sport. နနခင်းနေအောင်ကြီးအလင်းတက်များရဲ့ဖြန့်ကျက်မှုနဲ့အတူကြီးစုသူပြိတ္တများအမောပန်းပြည်စီဖို့အကောင်းဆုံးဖြောပြမှုတွေကိုဖန်တီးထုတ်လွှင့်တင်ဆက်လျက်ရှိတဲ့ Channel K အခမဲ့ရုပ်သံလိုင်းမင်္ဂလာပါခင်ဗျာရုပ်သံအရေးသွေးကောင်းမွန်တဲ့အစီအစဉ်ကောင်းများကိုတင်ဆက်နေတဲ့ Channel K အခမဲ့ရုပ်သံလိုင်းရဲ့တင်ဆက်မှုများမှာကြိုဆိုပါရစေ Channel K အခမဲ့ရုပ်သံလိုင်းအနေနဲ့လက်ရှိထုတ်လွှင့်တင်ဆက်လျက်ရှိတဲ့အစီအစဉ်ကောင်းများကတော့ စံပြခန်းထားတဲ့အိန္ဒိယနဲ့နိုင်ငံတကာရုပ်တံဇလန်းတွဲများရတာဆုံဆုံပေးဆွနိုင်တဲ့ပြည်တွင်းရုပ်တံဇလန်းတွဲများဖြောပြမှုပိုင်းဆိုင်ရာအစီအစဉ်များ
မြမရင်ကျေးမှုတပင်အမှုပညာတင်ဆက်မှုအစီအစဉ်များကျမ်းမာရေးနှင့်အားကစားအစီအစဉ်ကောင်းများကိုတင်ဆက်လျက်ရှိပါတယ် Channel K ခမဲရုပ်တလားရဲ့ HD အရေးအသွေးနဲ့တင်ဆက်မှုတွေကတော့2024ခုနှစ်မှာအကောင်းဆုံးအရှိန်အဟုန်နဲ့မြန်မာနိုင်ငံရဲ့မြို့ကြီးများတိုင်းဒေသကြီးများကိုရောက်ရှိတင်ဆက်လို့နေပြီပဲဖြစ်ပါတယ်မိမိရောက်ရှိနေတဲ့မြို့ကြီးနေရာကမဆိုChannel K Digital Free to Air ရုပ်တလားရဲ့တင်ဆက်မှုများကိုတန်ပေါင်းများစွာသော followers များ subscribers ပရိသတ်များရှိတဲ့ Channel K ရဲ့ Digital Platforms များကတဆင့်ရှုစားနိုင်ပြီပဲဖြစ်ပါတယ်တန့်တဲ့စုံလင်ကောင်းမွန်တဲ့ရုပ်တံအစီအစဉ်ကောင်းများကိုအတူတကွခန်းစားနိုင်မှု Channel K ခမဲ့ရုပ်တံလိုင်းကိုအခုပဲဖွင့်လိုက်ကြပါစို့ Channel K Channel K Channel K ရဲ့မြမဆက်အလှတဲ့အစီအစဉ်ကိုအပတ်စဉ်စနေတနင်္ဂနွေနေ့တိုင်းရဲ့ည9:00နာရီအချိန်တိုင်းမှာစောင့်မျှော်ကြည့်ရှုဖို့မမေ့နဲ့နော ပတ်စဉ်စနေတနင်္ဂနွေည9:00နာရီ Channel K ရဲ့မြမဆက်အလှနနခင်းနေအောင်ကြီးအလင်းတဲများရဲ့ဖြန့်ကျက်မှုနဲ့အတူကြီးစုသူပြိသက်များအမောပန်းပြည်စီဖို့အကောင်းဆုံးဖျော်ဖြေမှုတွေကိုဖန်တီးထုတ်လွှင့်တင်ဆက်လျက်ရှိတဲ့ Channel K အခမဲ့ရုပ်တံလိုင်းမင်္ဂလာပါခင်ဗျာရုပ်တံအရေးသွေးကောင်းမွန်တဲ့အစီအစဉ်ကောင်းများကိုတင်ဆက်နေတဲ့ Channel K ခမဲ့ရုပ်တံလိုင်းရဲ့တင်ဆက်မှုများမှာကြိုဆိုပါရစေ Channel K အခမဲ့ရုပ်တံလိုင်းအနေနဲ့လက်ရှိထုတ်လွှင့်တင်ဆက်လျက်ရှိတဲ့အစီအစဉ်ကောင်းများကတော့စံပြခန်းထားတဲ့အိန္ဒိယနဲ့နိုင်ငံတကာရုပ်တံဇလန်းတွဲများရတာဆုံဆုံပေးဆွနိုင်တဲ့ပြည်ရင်းရုပ်တံဇလန်းတွဲများချော်ပြင်းမူပိုင်းဆိုင်ရာအစီအစဉ်များမြမရင်ကျေးမှုတပင်အမှုပညာတင်ဆက်မှုအစီအစဉ်များကျမ်းမာရေးနှင့်အားကစားအစီအစဉ်ကောင်းများကိုတင်ဆက်လျက်ရှိပါတယ် Channel K အခမဲ့ရုပ်တံလိုင်းရဲ့ HD အရေးအသွေးနဲ့တင်ဆက်မှုတွေကတော့2024ခုနှစ်မှာအကောင်းဆုံးအရှိန်အဟုန်နဲ့မြန်မာနိုင်ငံရဲ့မြို့ကြီးများတိုင်းဒေသကြီးများကိုရောက်ရှိတင်ဆက်လို့နေပြီပဲဖြစ်ပါတယ်မိမိရောက်ရှိနေတဲ့မြို့ကြီးနေရာကမဆို Channel K Digital Free to Air ရုပ်တံလိုင်းရဲ့တင်ဆက်မှုများကိုတန်ပေါင်းများစွာသော followers များSubscribers ပရိသတ်များရှိတဲ့ Channel K ရဲ့ Digital Platforms များကတဆင့်ရှုစားနိုင်ပြီပဲဖြစ်ပါတယ်။စံသစ်စုံလင်ကောင်းမွန်တဲ့ရုပ်တံအစီအစဉ်ကောင်းများကိုအတူတကွခန်းစားနိုင်မှု Channel K ခမဲ့ရုပ်တံလိုင်းကိုအခုပဲဖွင့်လိုက်ကြပါစို့ Channel K
M21 Sport. အားသာဝန္ဒနာရှင်ပရိသတ်များများကုသိုလ်ရင်တော့အန်တာရီယူနိုက်တက်တင်းတဲ့တကုံပေါ်အတင်းတို့ရဲ့ပွဲစဉ်ဒုတိယပိုင်းကိုပြန်လည်စတင်ရှင်နိုင်တော့မှာဖြစ်ပါတယ်အန်တာရီယူနိုက်တက်တင်းကတော့ပထမပိုင်းကပီရာတဲ့ဦးဆောင်ကိုပြန်လည်ခြေပါဝုတ်အတွက်ဒုတိယပိုင်းမှာဘလိုတွေလုပ်ပြအောင်လဲဆိုတော့စောင့်ကြည့်ရမယ်ဘူးလောလောဆယ်မှာတော့စုချွေချွေနေမှာစင်မင်းထွန်းလူသားလေးလေးထားတယ်ညာ ချင်းနေမှာရှိမယ်ငဒားနေရဲ့ရခဘူရာယူနိုက်တက်အသင်းရဲ့ရန်နာဘုံအသင်းရဲ့ပွဲစဉ်မှာတော့ရန်နာဘုံအသင်းကတုံဂိုဂုံရှိနဲ့ဦးဆောင်ထားတာဖြစ်ပါတယ်စေဘာစတာနဲ့အေယာရီယူနိုက်တက်အသင်းရဲ့ပွဲစဉ်မှာလည်းအေယာရီယူနိုက်တက်အသင်းကနောက်ထပ်ဦးဆောင်ဂိုးတကူရရှိထားပြီးတော့တုံဂိုဂုံရှိနဲ့ဦးဆောင်ထားတယ်ခင်ဗျ အန်တာရီနေတဲ့တင်းထူပါဖို့ကြိုးစားလာတယ်။အောင်းလည်းပဲပြန်ပြီးတော့ပေးလို့ထားတယ်ညာ။ဒါတင်မော်ရာ။အောင်ပါပဲပေးလို့ထားတယ်ညာ။အောင်စီကလက်ဝေးဖုံး။လက်ဝေးဖုံးမယ်။အောင်စီကလက်တွေ့လာတယ်။ ရန်နိုင်အောင်ရှုတ်တွေ့တာတွေဒီကုန်ပေါ်တင်းမပြန်ထားတယ်
ကုစီအေးတခြားဆွဲလာတယ်ရှုပ်မျောပြီးထားပြီးထွန်းထွန်းသိန်းဒီကုံဘော်တင်းမင်းဒီကုံမထားတယ်ကုစီချက်သားတယ်ဒီကုံဘော်တင်းမင်းအသာမာပြီးထားတယ်ချက်ထိန်းထားတယ်အေးရီမလှည့်ဘူးချိုးသားတယ်ကံပြီးဒီကုံဘော်အသင်းနောက်ထပ်ဦးဆောင်ရဖို့အတွက်တော်လီကောင်းမွန်တဲ့အခွင့်အရေးတရလို့ဆိုရမယ်ခင်ဗျာလူကျွန်းထောင်ကြောက်ကနေလွတ်ထွက်လာတဲ့တီငိမင်းအေးရဲမှာချက်လှည့်ပြီးတော့ပိုင်ကံမှုအကျိုးမှန်ခဲ့ရလည်းဖြစ်ပါတယ်ပြတမောတမထားရမြန်ရန်နိုင်အောင်ကျောင်းမင်းအဝင်ဝင်လာချမ်းနေဆိုပြီးတော့ပြတမောတမထားရလည်းဖြစ်ပါတယ်ရှူမှာပြီးထားတယ်အန်တာရီယူနိုက်တက်သင်းပြန်ချားတယ်နီမူနိုင်ရှူတွဲတယ်ပြန်ပြက်တယ်နော်ခုချိန်ဒီကတော့အန်တာရီယူနိုက်တက်သင်းတိုက်စစ်မှာချိန်ဆက်နားလည်မှုလွယ်နေတော့မယ်လို့ဆိုရမှာခင်ဗျမာပြီးထားတယ်ဘုံမပြဖြူအောင်ရှီတီထွက်ပြီးတော့ကာဝယ်ထားရလည်းဖြစ်ပါတယ်တရရဲ့ကမှုထားတယ်ပြထမောတမထားတယ်မြန်ကောင်းထပ်ပါဘောလုံးမှုကြိုးစားတဲ့ချိန်မှာအမေတူဝင်လာနေငယ်ကြံနေတာလည်းဖြစ်ပါတယ်ဒူဂျာပိုင်းအစမှာလဲဒဂုံပေါ့အတင်းဟန်တာရီယူနိုက်တက်အတင်းကိုအကောင်းဆုံးတုံ့ပြန်ကစားနေနိုင်တော့မယ်မြန်အဝင်အောင်ဒီကပေးထားတယ်လာဒီမိုရာဒါတွေးထားတယ်ရန်နိုင်အောင်ပြန်ပေးထားပြီးကျွန်းတို့သိဖြည့်ယူထားတာဖြစ်ပါတယ်ပြတံမောတတ်မှတ်ထားတယ်မြန်ရန်နိုင်အောင်ကျွန်းတို့သိကိုဝင်လာနေငယ်ချမ်းငယ်တာလည်းဖြစ်ပါတယ DJ မလေးဟန်ဝင်းအောင်ဝင်တာတည်တာကိုကြံနေမြကိုနေတိုင်းတော့အဝင်းအောင်3ပေးထားတယ်မြကိုနေပေးထားပြီချီအေးလိုက်ဆက်ထားတယ်ချီအေးပဲဒါတွေ့ထားတယ်တီချင်းမင်းရှုပ်ပေးတယ်ရရှန်ကြားတယ်တကူပေါ်တင်းမင်းချီအေးချီအေးပဲမျိုးဆက်ပိုင်းချီအေးနဲ့တွေ့ထားတယ်လက်ကန်ထားပြီခင်ဗျာကကူပေါင်းနဲ့လွဲတယ်ခင်ဗျာမေးပွဲတဲ့ဒီကုံပေါ်အတင်းရဲ့အကွင်းထဲမှာခြေတမ်းပြနေတဲ့ချီအေးအေးရထိတ်ကနေဘေဂျင်နဲ့ဝေဝိုက်ကန်သွင်းမှုကြိုးပမ်းနေရလည်းဖြစ်ပါတယ်။မျိုးရင်းထားသူတော့ဖြစ်မလာပဲဂိုလမောနဲ့သာဆုံးသက်သွားတာဖြစ်တယ်ခင်ဗျာ။တကုံပေါ်တင်းရှူတွဲထားတယ်မျိုးဆက်ပိုင်ပြန်ထားတယ်မြေမျိုးဆက်ပိုင်မင်းချီအေးရှူပြီးမှတော့ပြန်ပြက်တယ်မြေတ
ကုံဘော်တင်းမင်းပြန်ထားတယ်ရင်ချန်းနေပွဲစမှာတော့တကုံဘော်အသင်းနေနဲ့ဟန်တာရီနေတဲ့အသင်းရဲ့ကွင်းလဲကိုအသာသီးရောက်ထားနိုင်တယ်လို့ဆိုရမယ်ဗျာကွင်းလဲရအမ်မော်ဦးမျိုးဆက်ပိုင်းချစ်အေးကူစီစားရှိတဲ့ကစားသမားတွေကတော့ရန်နိုင်အောင်နေမိုးနိုင်လာတင်မော်ရာစားရှိတဲ့ကစားသမားတွေရဲ့ကွင်းလဲပိုင်းကိုအကောင်းဆုံးရှင်ပြီးတော့စုမှုကစားနေရလည်းဖြစ်ပါတယ်တိုက်စပိုင်းချိန်ဆက်မှုပါလေတကုံဘော့အတင်းအပူပြီးတော့ထီအောင်မှုရှိနေပြီးတော့ဟန်တာရီယူနေတဲ့အတင်းကတော့ကွင်းနယ်နဲ့တိုက်စစ်ချိန်ဆက်တဲ့နေရာမှာနေငယ်လူအချက်ရှိနေကြတာဖြစ်တယ်ခင်ဗျာပြီးကြတဲ့ Silver Star အတင်းနဲ့ပွဲတွေမှာ9ဂိုးအထိသွင်းနိုင်ခဲ့တဲ့ဟန်တာရီယူနေတဲ့အတင်းဒီကနေ့ပွဲတွေမှာတော့ခြေပါကိုတကူအတွက်ကိုတော်လေးရုန်းကန်နေရတာကိုမြင်တွေ့ထားရတာဖြစ်ပါတယ်ခုဆိုရင်တော့တကုံဘော့အတင်းလူသားလဲမှုပြုလုပ်ခဲ့ရလဲဖြစ်ပါတယ်နောင်ဆိုးရဲ့နေရာမှာအောင်ကျော်သူဝင်ရောက်ကစားမှာပဲဖြစ်ပါတယ်ကျူကန်နေမိသားရေညင်းချန်လက်ပြပေါ်ပြုတ်လုထားတယ်နော်လာဒီမိုရာလေတွေးတာ၄မျောပြီးထားပြီးလာဒီမိုရာပဲတောင်းကံပေါ်တမတ်ထားတာဖြစ်ပါတယ long gamo ma bi tha re khan sik ga be u re han taw yu ne de tin pyan tha re che thain ne sin min thon chou bu chou ban ga ya le phit par de bu chou ne be ku pyan thi pi lo go lu mo ne be song tat twa re mya မျိုးမင်းလက်လေတွေ့တာလေလာဒီမော်ရာလှည့်ဖို့ကြိုးစားတယ်ပြစ်တံမောတတ်မဲ့ထားတယ်နော်ကူစီရော့နေ့ပွဲသမားတကုံဘော့အတင်းအကွင်းလဲမှာကွင်းလက်ဖြစ်ပိုင်းမှာတော်လေးကောင်းမွန်နေတဲ့ကစားသမားတို့ဇူနိုင်နေခင်ဗျဒီနေ့ပွဲစဉ်မှာတော့လက်ရှိပွဲသားချင်းရောက်ရှိလာတဲ့အထိတကုံဖို့အသင်းကတော်ရီနေတဲ့အသင်းကိုတကူကူမရှိနဲ့ဥဆောင်ထားတာဖြစ်ပါတယ်မြန်မာ National League ရဲ့ထိပ်တန်းကလပ်အသင်းတွေထဲမှာပါဝင်တဲ့ဟန်တာရီယူနိုက်တက်အသင်းကိုတကုံဖို့အသင်းကလက်ရှိပွဲသားချင်းတနအိနီးပါးအထိပြိုင်ပွဲကိုဥဆောင်ပြီးတော့တကူကူမရှိနဲ့ရှင်ပြိုင်ကစားနေနိုင်ခြင်းကိုတော့ချီးကျူးဆိုပဲဖြစ်ပါတယ်ဟုတ်ပြည်တယ်ဗောရှိကပူရာဝီ
ုံဘောအတင်းခေါတိုက်ပြီးရှင်းထုတ်တယ်ကောင်းထက်ပိုင်အလေပါပဲရထားတယ်ချစ်အေးရှေ့မျောတူပြီးသားတယ်ညာဒီညီမင်းလိုက်ဖို့ကြိုးစားမှာတော့အန်တာဝီယူနိုက်တက်တင်းရဲ့ခံစစ်ကအကောင်းဆုံးပြန်လဲထိန်ချုပ်ထားတာတွေ့ရပါတယ်လာဝေဖို့ဟန်ဝင်းအောင်အောင်စီရရှီကိုတိုက်ကံပို့ထားတယ်ကိုသမားမျိုးမင်းလက်အသာပဲဖမ်းယူထားတယ်ခင်ဗျာ U20 ကဘာဖလားပြိုင်ပွဲမှာဒီမှာတင်းတဲ့သူကဘာဖလားပြိုင်ပွဲဝင်ခဲ့တဲ့ကိုသမားမျိုးမင်းလက်ကတော့တခုပို့တင်းရဲ့ကိုသမားဖြစ်ဒီနေ့ပါဝင်ရှင်ပြန်ကစားနေရဗျာဟိုကူစီတကုံပေါ်တင်ပြန်လိုက်တဲ့စစ်စစ်မှုကျိုးသားလာတဲ့ကူစီရှင်နေကြည့်ပြီးရှီကိုမျောပေးရဲ့အရာဦးညာကိုသမားပြည်ဖြူအောင်ခေါင်းတိုက်ပြီးတော့မျောချပေးထားပြီးအန်တာရူယူနိုက်တက်တင်ဖေချန်အနေရှာထားတယ်ညာကွင်းလေကိုလိုက်တင်မျောထုတ်ပေးထားတယ်ရန်နိုင်အောင်ရှီကိုဖြတ်ပို့ထားပြီးမျိုးမင်းလန်ပုတ်ထုတ်ကာဝယ်ထားတယ်ညာရာချန်နေပြီးတော့အန်တာရူယူနိုက်တက်တင်ဆက်လက်တိုက်စစ်စစ်မှုကျိုးသားလာညာကိုယ်မမျိုးမင်းလက်ကျူးကျူးဆဆပဲလီရဲဘောလုံးပုတ်ထုတ်ကာကွယ်သွားတာဖြစ်ပါတယ another united အသင်းကတော့ပြီးခဲ့တဲ့ပွဲစဉ်မှာ Sebastian အသင်းကို 9-6 တကူးနဲ့အနိုင်ရရှိထားတဲ့အသင်းဖြစ်ပါတယ်။ဒီနေ့ဒုတိယပွဲစဉ်မှာတော့လက်ရှိပွဲကစားချိန်အထိတကူးဖို့အသင်းရဲ့တကူးကိုမရှိနဲ့ဥဆောင်ခြင်းကိုခံရတာပါ။တကူးဖို့အသင်းကတော့ပြီးခဲ့တဲ့ပွဲစဉ်မှာတကုံ Star အသင်းကိုတကူးကိုမရှိနဲ့ရှုံးနိမ့်ခဲ့ပေမဲ့လည်းအခုဒုတိယပွဲစဉ်အသင်းကြီးနဲ့ပွဲစဉ်မှာတော့ထိမှန်မထားတဲ့ရလက်တွေကိုလက်ရှိချိန်မှာဆွတ်ဆောင်ပြထားတာပါ။ဒီ group ဟာပြည်သက်တွေအတွက်စောင့်ကြည့်ခြင်းစရာပုံမကောင်းလာပြီးတော့စိန်ခေါ်မှုတွေလည်းပုံမပြင်းထန်လာပြီလို့ယူဆရတာဖြစ်ပါတယ်ဦးလေးပြောအဝင်းအောင်လက်ကြံပေးကစားချင်းတွေအတွက်အန်တာရူယူနိုက်တက်နီးပြချုပ်ကိုမျိုးမင်းထွန်ကတော့အတင်းရလက်ကောင်းလို့ဥဆောင်ပြီးတော့အပြောင်းအလဲတွေပြုလုပ်ပြီးအခြေအနေကောင်းနေဖန်ပြီးမလဲဆိုတာစောင့်ကြည့်ရမှာဖြစ်ပါတယ်ကိုရှိကိုဖြတ်ပို့ထားပြီးကောင်းတဲ့ဘူးကျိုးသွားတယ်အရာဘူးဗျာတကုံပေါ်သင်းခံစစ်ကလည်းလက်ရှိချိန်အထိအန်တာယူနိုက်တက်တိုက်စစ်တွေကိုအကောင်းဆုံးထိန်းချုပ်ထားနိုင်စေဖြစ်ပါတယ်ဒီနေ့ပွဲစဉ်မှာတော့တကုံပေါ်သင်းကမြန်မာနေရှင်နယ်လီရဲ့ထိပ်တန်းကလပ်အသင်းဖြစ်တဲ့အန်တာယူနိုက်တက်အသင်းကိုရှိန်မနေပဲအကောင်းဆုံးပုံစံအနေနဲ့ရေရေတင်းတင်းရှင်ပြိုင်ကစားထားနိုင်ပြီးမထင်မှဖဲနဲ့ဟန်တာယူနိုက်တက်အသင်းကိုအခက်တွေ့စေခဲ့တာဗျာဒဂုံဘောအသင်းကတော့ကြော်မြင့်ဝင်းနေရာမှာမိုးကူးကိုထည့်သွင်းပြီးတော့အပြောင်းလဲပြုလုပ်လာတာဖြစ်ပါတယ်ဒဂုံဘောအသင်းမှာမတ်မဲကြည့်မယ်ဆိုရင်တော့ဥဆောင်ကိုရထားတဲ့ဒဂုံဘောအသင်းကဟန်တာယူနိုက်တက်ကိုခံစစ်ပြင်ဆင်မယ်လို့ယူဆပေမဲ့လေဒီပြားကတော့တိုက်စစ်ပိုင်းမှာအပြောင်းလဲထပ်မံပြုလုပ်ပြီးတော့အန်တာယူနိုက်တက်ကိုခန့်စစ်ပိုင်းကိုပြန်လဲချိန်ချောက်ဖို့အတွက်ဗျူဟာတစ်ခုအပြောင်းလဲပြုလုပ်ခဲ့တာဗျာမိုကူရဲ့ခြေစွမ်းလည်းစောင့်ကြည့်သွားမှာဖြစ်ပါတယ်အန်တာယူနိုက်တက်တိုက်စစ်စစ်မှုပြန်ကျိုးသွားလာတယ်အီယာထိတ်မှာမမထင်လက်ကင်ထားပြီလာရီမိုရာကန်ချက်ကဂူပေါင်းနဲ့တော်တော်များများအောင်လွဲတာဗျာပွဲကစားချိန်မိနစ်60ကျော်လွန်လာတဲ့အထိတကုံဖို့အသင်းကဟန်တာယူနိုက်တက်အသင်းကိုကောင်းမွန်ဆုံးထိန်းချုပ်ပြီးတော့ကစားထားနေစေဖြစ်ပါတယ်ယူမီလက်ကနေပြေးထားတယ်
ချစ်အေးကွင်းလယ်မှာချစ်အေးပဲမိုဂူကွင်းလယ်နဲ့ပြန်တွေ့တယ်မျိုးဆက်ပိုင်းမိုဂူမိုဂူဝဲကံကိုကျိုးသားတယ်မိုဂူနောက်တစ်ချိန်ပြန်ရထားသေးတယ်ဗျာမူဆောင်ကိုရထားတဲ့တကုံပေါ်သင်ဟန်တာယူနိုက်တက်ကိုဆက်လက်တိုက်စစ်ဆင်နေတဲ့ဖြစ်ပါတယ်အရည်ဖြတ်ပို့ဝေးလာပြီလိုင်းနေတယ်ပြန်တွေ့ထားတယ်ဗျာမိုဂူဘယ်ကျမှရထားပြီအရှိကိုဖြတ်ပို့ထားတယ်အော်ပီပူဘွားများတယ်ခင်ဗျာလက်ရှိချိန်အထိတကုံပိုတင်းရဲ့ရရှိလာတဲ့အခွင့်အရေးတွေကိုပြန်လည်တိုက်စစ်ဆင်ရမှာတော့အန်တာယူနိုက်တက်တင်းရဲ့ခံစစ်ကိုအခက်တွေ့စေအောင်ထိုးဖောက်ကစားထားနိုင်စေဖြစ်တာကိုတွေ့ရပါတယ်လာရီမော်ရာနေရာမှာချစ်လက်အောင်ကိုအပြောင်းလဲပြုလုပ်ခဲ့ပြီးတော့နောက်ထပ်ကစားသမားတစ်ဦးလည်းဆက်လက်လူစားလဲလှယ်အောင်မှာဖြစ်ပါတယ်နောက်ထပ်ကစားသမားတစ်ဦးဖြစ်ဇွဲမှန်သားဝင်ရောက်ကစားတယ်ခင်ဗျာဘူတုံဝသိမ်းပြန်ရထားတယ်မုကူနောက်နဲ့ပြန်တွေ့တယ်ပြတံပေါ်တမပီးရတယ်ဗျာတကုံပေါ်တင်းရဲ့ကစားသမားတော်တော်များများဒီနေ့ခြေစွမ်းကောင်းတချို့ပြသနိုင်တာတွေ့ရပြီးတော့နိုင်ငံသားကစားသမားဖြစ်တဲ့ကုစီလေးပုံစံကောင်းတွေဒီနေ့ပြသထားတာဗျာသူဟန်တာယူနိုက်တက်တင်းပြန်လဲဆက်ယူထားတယ်ဇမင်းထွန်းပြန်ပြက်တယ်ဗျာပြန်လက်ထွက်ပြီးတော့ဟန်တော် United တင်းပဲကွေလဲမှာပြန်တွေ့တယ်ဇွဲမှန်သားကြော်ယူထားတယ်လိုင်းလီတုံးပဲတယောက်ကိုထပ်မဲ့ကြော်ဖြတ်တယ်ကောင်းဆုံးရှင်းထုတ်မှုဖြစ်ပါတယ်တကုံပေါ်တင်းရဲ့ကောင်းတက်ပိုင်ဟန်တော် United တင်းရဲ့တိုက်စစ်လမ်းကြောင်းလေးကိုပြန်လည်ဟန်တားထားနိုင်တာဗျာဝေမိုးကြော်မြောက်ချပေးတာပြီးဇွဲမှန်သားတယောက်ကိုလက်ထွက်ဖို့ကြိုးစားတယ်ရှုပ်ရှက်ခံနေတယ်အတော့ United တင်ပြန်ရတယ်ညနေအောင်ရာချုံပြီးတယ်ဗျာဆွေမန်သာရန်နိုင်အောင်ဝေးသားဒီမိနစ်60ကျော်လာတဲ့နောက်မှာဥဆောင်ကခွင့်ပြုထားတဲ့ Hunter United တင်ဘောလုံးပိုင်ဆိုင်မှုကိုပြန်လဲထိန်းချုပ်ပြီးကွင်းလယ်ပိုင်းအတန်စီးပြန်လဲရယူဖို့ကြိုးစားလာတာတွေ့ရပါတယ်ခွန်ညာချုံမျိုးပြီးထားတယ်ရလာတယ်လာမယ့်ဩဂတ်လမှာစတင်မယ့်မြန်မာ National League ပြိုင်ပွဲအတွက်ကြိုတင်ပြင်ဆင်မှုတွေနဲ့ရှင်ပြိုင်ကစားတဲ့မြန်မာ National League 2024ပြိုင်ပွဲမှာတော့တင်ပေါင်း20ရာအကောင်းဆုံးပြင်ဆင်မှုတွေနဲ့ကစားသမားတစ်များစွာခိုးပြီးတော့အထူးတလဲအားထက်ရှင်ပြိုင်နေတဲ့ပြိုင်ပွဲဖြစ်ပါတယ်။အသင်းကြီးငယ်မျိုးအကောင်းဆုံးပုံစံတွေနဲ့ဒီပြိုင်ပွဲမှာချန်ပီယံဖြစ်အောင်ကြိုးစားဒီရာမြင်တွေ့ရပါတယ်ဒါကြောင့်လည်းဒီနေ့တကုံဖို့အသင်းရဲ့မထင်မှားပဲဟန်တာယူနိုက်တက်အသင်းကိုတကူကူမရှိနဲ့ဥဆောင်နေမှုကိုတွေ့မြင်ရတာဗျာဟိုပြတယ်မောကံပူရာဘီကူစီကူစီချက်ထိန်မိကြိုးကိုကျိုးသားလိုက်ကြားသေးတယ်ဒီနေ့ရှင်မြန်ကစားနေတဲ့ချားပွဲစီနေမှာတော့ ISP အသင်းကသစ္စာအမှန်အသင်းကိုနှစ်ကိုတကူနဲ့ဥဆောင်ထားပါတယ်ရနာဘုံတင်ရတော့ရခပူရာ United အသင်းကို၅ခုကိုမရှိနဲ့ဥဆောင်နေပြီးတော့ရာဝတီအီယာဝတီတင်ရတော့ Silver Star အသင်းကို၃ခုကိုမရှိနဲ့ဥဆောင်ထားတာဖြစ်ပါတယ်ဟိုကူစီပဲကြော်ဥထားသေးတယ်ကွေလည်းပြန်တွေ့တယ်ရှီကိုမျောပေးထားပြီးလူကျွန်တော်ကြောက်ကိုကြော်ဖြတ်ပြီးတော့ယာယီကိုကြိုးစားတာဗျာဒါပဲလေကွေလည်းတိုင်းကအလံထောင်ပြီးတော့လူကျွန်ဘောဖြစ်အချက်ပြထားတာတွေ့ရပါတယ်
ဟိုဝင်းမိုးကျော်မျောပေးထားတယ်ဆွဲမှန်သားအယူမှာပြန်ပြက်တယ်နောက်တစ်ချိန်ပြန်လဲဆက်ယူပြီးတော့ဘန်တာဝယူနိုက်တက်အသင်းပဲရန်နိုင်အောင်ကွင်းလျာနေချီနေချီတော့ပြန်တွဲထားတယ်ပြည်တယ်ဗောထမံတတ်မှတ်ထားတယ်ဗျာဘန်တာဝယူနိုက်တက်အသင်းကတော့ပရမောဘိုင်းမှာတကူဖို့တင်းရဲ့ကွင်းလယ်ပိုင်းလွှမ်းမိုးမှုကိုခံခဲ့ရပြီးအခုဒုတိယပိုင်းမှာတော့ပြန်လဲခြေဖြတ်ဖို့ကြိုးစားရင်နေရာလုတ်တွေရှာဖွေဆက်ဖြစ်ပါတယ်ပြတမောတို့နေမိုးနိုင်ကံမဲ့အနေထားပါဗျာနေမိုးနိုင်ရှုတာမာပြီးထားတယ်တန်တူအောင်အရာတို့ပြီးထားပြီခန်းစကပဲရှင်းတာတယ်ဗျာမူကူလိုက်ဆယ်ထားတယ်တယောက်ကြုံထားတယ်ဒီကုံမအတင်းတိုက်စစ်စင်မှုအကျိုးသားလာတယ်ပြီးရမှာတော့ပြန်ပြက်တယ်ဗျာဟန်ဝင်းအောင်လည်းတွဲထားတယ်ချစ်လောင်အခုပဲပြန်ပြီးတော့ပြီးထားတယ်ဗျာလက်ရှိချိန်ထိအန်တာရီယူနိုက်တက်အသင်းတကုံပေါ့အတင်းရဲ့ခံစကူထိုးပေါအောင်မှာခက်ခဲနေတော့ရင်ဆိုင်နေရတော့မှဖြစ်ပါတယ်ရှူတွဲမှာပြန်ပြက်ပြက်နေနောက်တစ်ချိန်ထိုးပေါဖို့ကြိုးစားနေတယ်တကုံပေါ့အတင်းရဲ့ခံစကားလည်းဒီနေ့မှာအတော်လေးကိုတည်ငြိမ်နေလို့ဆိုရမယ်ခင်ဒီတမောတမထားရဖြစ်ပါတယ ပြောအောင်ရှုကံမှုထားတယ်ခန်းစကပြန်ပြီးရှင်းတာညကုစီပြီးမှလူရမရဘူးညတွေ့ရတယ်ငိမ့်ချမ်းဒါလက်ထွက်ထားတယ်ဘောသာထုတ်တာများတယ်မြတ်ဘူဟန်သာရီနေတဲ့တင်းဇေမင်းထုံးတာမျောပြီးသားတယ်အေရတော့ပူထားပြီခန်းစကပဲပြန်ရှင်းတာတယ်မြတ်ဘောသာကြီးမိနစ်90အတွင်းမှာဒီကုံဘောအတင်းရဲ့ခန်းစကပထမဦးဆုံးအမှားလို့ဆိုရမယ်မြတ်အဲဒီခွင်ယူတော့ဟန်သာရီနေတဲ့အတင်းအသုံးမချနိုင်ခဲ့တာလည်းဖြစ်ပါတယ်ဒါကြောင့်မို့လက်ရှိချိန်ဒီတော့တကုံပေါ်အသင်းတကူကူမရှိနဲ့ဆက်လက်ဥဆောင်ကွင်းရထားတာဖြစ်တယ်ခင်ဗျာလူသားဝင်ကစားသမားစင်မင်းထွန်းလက်ရှိလာတဲ့အခွင့်အရေးကိုရှေ့ကိုပြေးဖို့မှာအနေငယ်တုံဆိုင်နေကြတာဖြစ်ပါတယ်ဒါရီယူနိုက်တက်တင်းကတော့ခြေပါကူအတွက်နောက်ထပ်လူစားလဲမှုအနေနဲ့ရှန်နိုင်အောင်ရဲ့နေရာမှာသူရဆိုလူစားလဲလဲကစားစီခဲ့ပြီဗျာ။ဒါကြောင့်မင်းနဲ့စေမှာဒါရီယူနိုက်တက်တင်းခြေပါကူရှာဖွေနိုင်မလား။ဒီကုံပေါ်အတင်းရပဲသူတို့ရဲ့ရလက်ကောင်းကိုအိမ်ပြန်တည်ဝနိုင်မလားဆိုတော့စောင့်ကြည့်ရမယ်ဗျာ။
တော်ရင်းရဲတင်ချလာအောင်ယူတွေးလာတယ်ချစ်အေးကြုံလာတယ်ချစ်အေးပဲရထားသေးတယ်ဗျတော်ချောဆွဲတက်လာတယ်ချစ်အေးပဲနောက်တစ်ချိန်တိုက်စစ်စမှုချိုးပန်းလာရလည်းဖြစ်ပါတယ်ချစ်အေးချက်ခေါက်တယ်တကူကြော်ပြီးတော့ဒီရောပူပူချူပန်းကလာပဲဖြစ်ပါတယ်။သူမျိုးနဲ့ထားသူဖြစ်ပဲနဲ့ကိုလိုမောနဲ့တာဆုံးသက်သွားတယ်ခင်ဗျ။ရှူတွေးထားတယ်ဟန်ဝင်းအောင်ဇင်မင်းထွန်းလဲတွေးထားတယ်သူရသောရှူတာမျောပေးထားပြီးဝင်းမိုးကျော်တောင်ကံမောဟန်တာရီယူနိုက်တက်အသင်းကံကွင်းရထားတာဖြစ်ပါတယ်ကောင်းကံမောမာပိဒါရေကောင်းကောင်းတိုက်ပြီဒီချိန်မှာလဲခိုးလုံးပေါ်ပဲညဒါဝင်ကသားမဆင်မင်းထွန်းခွင်းရဖို့ကျူပန်ကြီးရလဲဖြစ်ပါတယ်ဆင်မင်းတို့ရဲ့ကောင်းတဲ့ချက်ကတော့ခိုးလုံးပေါ်နဲ့သာဆုံးသက်သွားကြရလဲဖြစ်တယ်ခင်ဗျာကျကံဘူပြီးထားတယ်လူကျုံနေတယ်ဗျဒီနေမင်းလူကျုံနေကြရလဲဖြစ်ပါတယ်သူရသောလက်ထွက်ထားတယ်သူရသောပဲတစ်ချောင်းဆက်ထက်လာပြီးချူဖြတ်ပုတ်ပြီးတာနေချက်တာနေသူရသောပဲနောက်တစ်ချိန်ထပ်ပုတ်ထားတယ်ပိတ်ဖို့ကြိုးစားနေပိတ်ပြီးကစားဖို့အချင်းချင်းပြန်ပြီးတော့တီမိနေတာကြောင့်မလို့ဟန်တာရီယူနိုက်တက်တင်းမျောနေထားတဲ့ခြေပေါ်ကူတော့ဖြစ်မလာခဲ့ဘူးဗျာဝင်းမိုးကျော်သူရစောလူသားလေးလေးမှုပြီးမှဟန်တာရီယူနိုက်တက်တင်းခြေပေါ်ကူအတွက်တော့ရှောက်သူတို့အခွင့်အရေးရရှိခဲ့တာဖြစ်ပါတယ်အမေဒီမောင်ချင်းကြီးချိတ်ဆက်ကတော့လူရနေတော့မယ်လို့ဆိုရမယ်ဗျာ။ပြန်ချပီးတဲ့ဘောလုံးကိုနှစ်ယောက်လှူပြီးတော့ကန်နေကြတာကြောင့်မလို့ဟန်တာရီယူနိုက်တက်အသင်းချီပါဝရမအခွင့်အရေးကနေလွှဲချော်ခဲ့ရလဲဖြစ်ပါတယ်။တော့ပြန်တွေးရတယ်ချလာ။အေးရတော့ကံပူတယ်သူရသောလိုက်ဆဲထားရရတယ်ခင်ဗျသူရသောပဲကိုလိုမောပဲတတ်မှတ်ထားတာဖြစ်ပါတယ就幹部查咧啊到雲內的丁就追到咧你無奈然後呢變比背漏查咧也就幹部查逼幹事搞烏瓦咧寧漸拿到新拿到ဖြစ်ပါတယ်勒比波ဟန်တာရီယူနိုက်တက်အသင်းမြောက်ခွင့်ရထားတယ်မြဟန်ဝင်းအောင်
လဲဘူးကျိုးသွားတယ်ပြည်တံမတတ်မှထားရင်မဟုတ်ဘူးဝင်တာကျန်နေသူပြီးတော့ခွနေတိုင်းကတော့ပြည်တံမတတ်မှထားတာဖြစ်ပါတယ်ကူစီဒီကိတဲ့ရရှိထားတယ်မြကူစီကတော့နေပွဲတွေမှာတကုံပေါ့အသင်းရဲ့အခွင့်အရေးမှာခြေစွမ်းပြနေတဲ့ကစားသမားတူဦးလည်းဖြစ်ပါတယ်အနေထားတော့ကုစီနေမှုနိုင်တဲ့ဘောလုံးရှင်လူ့ဖို့ကြိုးစားရင်ထိခိုက်မိခဲ့တာလည်းဖြစ်တယ်မြကူစီရဲ့နေရာမှာအောင်သူရဝင်ရောက်ကစားမိမြန်ဘယ်လာကြိမ်မိနစ်80လဲတော့ရောက်ရှိလာခဲ့ပြီဖြစ်ပါတယ်လက်ရှိချိန်ထိတကုံပေါ့အတင်းရတကူကူမရှိနဲ့ဥဆောင်ထားရမြချိန်ထဲမှာရှင်မန်ကစားနေတဲ့ ISB အတင်းနဲ့တစ္ဆာအာမန်တင်းတို့ရဲ့ပွဲစဉ်မှာ ISB အတင်းရငကိုတကူနဲ့ဥဆောင်ထားတာဖြစ်ပါတယ်ရခဘူရယူနိုက်တက်အတင်းနဲ့ယန္နာဘုံအတင်းတို့ရဲ့ပွဲစဉ်ကတော့ပွဲပြီးဆုံးသွားခဲ့ပြီဖြစ်ပြီးတော့ယန္နာဘုံအတင်းရ၅ဂိုးကူမရှိနဲ့အနိုင်ရရှိသွားခဲ့တယ်ခင်ဗျာစီဝါစာအတင်းနဲ့ ARU ယူနိုက်တက်အတင်းတို့ရဲ့ပွဲစဉ်ကတော့၄ဂိုးကူမရှိနဲ့ ARU ယူနိုက်တက်အတင်းရဆက်လက်ဥဆောင်သေးပဲဖြစ်ပါတယ်ဒီတံပေါ်မာဝီထားနေပိတ်ဖို့ကြိုးစားနေချက်တားနေထက်ကန်နေတရှိတဲ့အခွင့်အရေးတွေကိုလက်ရှိချိန်ထိအန်တာရိုယူနိုက်တက်အသင်းရဲ့ကစားသမားတွေအသုံးချနိုင်ခဲ့ရင်းမရှိတာဖြစ်ပါတယ်ဒီချိန်မှာလည်းအေရီယာတွေကနေအပိုင်းကန်ကွန်းအချခဲ့တယ်ဗျာမြင်တွေ့ရတဲ့အတိုင်းပဲအေရီယာထဲမှာအနီးကပ်ကန်ကွန်းအချခဲ့တာဗျာဆွဲမှန်တာကကြကဘောလုံးကိုမထီပဲနဲ့ရွှေချော်ခဲ့ရလဲဖြစ်ပါတယ်အောင်သူရစောဒါမာဝီထားတယ်လက်ကန်ထားတယ်အခုလည်းထီပြီးတော့ပြန်ထွက်တယ်ကျော်ဘူးချိုးသားတယ်ရထားတယ်ဟန်ဝင်းအောင်အေးရတော့မာဝီထားတယ်ကိုလိုမော်နဲ့သာအဆုံးသက်ပြန်နေမြ Come on.
Siu kambu cari, bubu kau ni cari. Ini dah tiri, kan? Dari ini ada si bau tu, tapi si malu cuaca sungguh ni ada macam ni. Aku tuas apa pide, alam udah biasa ni. Si kamu cari, aku tahu cuaca ni. Aku yang pihak kau cari, aku yang memang cari. Yang je, lebih bawa biru tarik ni. Ia lu mabik tarik, baby. กูเองเนี่ยเบอร์ตาจีนเชสเซ่ลิมรีชาวมาร์โรเซมิทโต้ทุกอันนี้เด็กชิบากูชาปุยนายเงี้ยบีเล่พี่เองเนี่ยเชนโน่มันดารุยเนี่ยเด็กที่ใจสิบกูกองนู้นทำขนาดเด็กกูปกติเบอร์ตาจีนเชสเซ่ลิมรีชาวมาร์โรเซมิทโต้เนี่ยชิบากูรอคุณอยู่ได้บีเล่พี่เองเนี่ย Siu tak marah deh. Semeton. Kau mau zon, sungtan lagi ada lepik mana? Kudma, Yumele, Bruma, Ungtan lagi mana? Cuba aku kumpul dia ada lepik lagi ni. Ini pihak Twitter ada, sila ah, ada buat dua pihak ni ni. Tawri ini ada di mana? Tadi senapian ni, lewat Twitter ada cila ah, nak kah ni? Akan lulus ti de, ini ada macam cari, tapi ibu cuci dah ni, kubian ni kena. Zemito, nanti di sini usang gua tu yang apa ni? Cipa gua yang ini mana cama apa zemito? Nanti usang gua tu yang berdua ni yang apa ni? Yang tawri ini ada di, nak guru guru sudah jalan ni, jangan le usang begini. Tukar umpat tenaga kalau. Tolio miasan lare, mana panca lupa suah mepnya. Tukar gumsi ni usah ni ane tukar di tiye. Aina, nama ni cama be. Pemet ni negur gun ni usah ni uba. Kau biu raya rapi barai. Indu ada macam cila orang kencing. Nakkan lu nanti biu piansan cama. Semento. Papa nenek ni be. Pek tu ni ane rapi barai. Biar mesuain lo, dekong bot tinggi kan semua, naun naun soye ni ama, tu zaman ni ada angco tu, semeton, luka kesama, luka cek sini dah lalu tinggal ni, negolo semeton, kudung yuran ni sama, angco tu, semeton luka thajin si ada pepari, dekong bot tinggi tu kalau, mana sih sejolai. Jaladi, makau nda budra, pilih dek boleh malah, lalu ni thamu mien duit thamar apa je pare? Mugu ini jadi ujau lade, lewu cuda de,
ဝခုပဲပေးထားပြီးပိတ်ဖို့ကြိုးစားတယ်ဒီကုံဘော့အတင်းခြေပါကိုရောက်ဖို့နှိစက်ခဲ့တာခင်ဗျာဒီကုံဘော့အတင်းနေနဲ့နောက်ထပ်ခြေပါကိုဒီကူရရှိဖို့ကြိုးပမ်းလာကြတာလည်းဖြစ်ပါတယ်မိုးကူတင်ဝင်တင်တိုးပြီးတော့ခွင့်ရရဖို့ကြိုးစားကြတာခင်ဗျာ။ဟန်ဝင်းအောင်ဦးသွားကြရလည်းဖြစ်ပါတယ်။ဟန်ဝင်းအောင်တော့ခြေပါကူအတွက်လည်းဖန်တီးပေးနိုင်ခဲ့သလိုအတင်းရဲ့ twin goal တကူလည်းကာဝယ်ပေးနိုင်ခဲ့တာဖြစ်ပါတယ်။ဒဂုံဘော့အတင်းဟာပြီးခဲ့တဲ့ဒဂုံ star united အတင်းနဲ့ပွဲစဉ်မှာလည်းပွဲသားချင်း84မိနစ်ကျော်မှသာပြိုင်မဲ့အတင်းရဲ့ဦးဆောင်ခြင်းကိုခံရပြီးတော့အဲ့ဒီ goal နဲ့အရင်နိုင်သွားတယ်ဖြစ်ပါတယ်။ဒီကနေ့ပွဲစဉ်မှာလည်းဟန်တာရူယူနိုက်တက်အင်းကိုခွဲကစားခြင်း84မိနစ်ထိဦးဆောင်ထားနိုင်ခဲ့ပြီးတော့84မိနစ်ကျော်မှာဟန်တာရူယူနိုက်တက်အင်းရဲ့ဦးဆောင်ဂိုးစပြီးတော့ခွင့်ပြုခဲ့ရတာခင်ဗျအဲဒီနောက်86မိနစ်မှာနောက်ထပ်ဦးဆောင်ဂိုးပါထပ်မံခွင့်ပြုခဲ့ရတာဖြစ်ပါတယ်ဘူထောင်ကံပေါ်တကုံပေါ်အတင်းကံဝင်ရှာထားတာဖြစ်ပါတယ်ခြေပါကူပြောင်းလဲနိုင်မလားအကြေမှာတွေ့ရမှာခင်ဗျချစ်အေးမာဝီထားတယ်ဘုံမှာပုတ်ထုတ်ထားတယ်ဟဲ့နောက်တစ်ချိန်တောင်းကံမောဖြစ်ပါတယ်တောင်းကံမောမာဝီထားတယ်ဘုံမှာထပ်ပုတ်ကြိုးစားမဲ့မူကူကောင်းတဲ့ရမှာဂိုးလုံးမောနေတာဆုံးသက်သာခဲ့တာဖြစ်ပါတယ်ဒီပြောင်းထပ်ပေါ်ရမှာအကြမတော်ရရလည်းဖြစ်ပါတယ်ထပ်ပေါင်းခြင်းကိုထပ်ပေးတယ်ဒဂုံဘော့အတင်းရဲ့ကွင်းလေခန်းခန်းစက်ကစားသမားကူစီတန်ရာကြောင့်လူစားနေလိုက်တဲ့နေထားမှာပဲဒဂုံဘော့အတင်းရဲ့ကွင်းနေဖြတ်ပိုင်းရနေငယ်အာရုံသွားတဲ့အောင်တော့ရှိတယ်ခင်ဗျာဒါကြောင့်မလို့လေဟန်တာရီနေတဲ့အတင်းဒဂုံဘော့အတင်းရဲ့ကွင်းတိုးဝက်နေပါတိဖိလာနိုင်ပြီးတော့တောက်လျှောက်တိုက်စစ်စင်ရနေပဲအခုလိုမျိုးခြေပါကူတွေဥဆောင်ကိုရရှိခဲ့တာဖြစ်ပါတယ်ယူကံဘူပီထားတယ်ပဲသားချင်းမိနစ်90ပြည့်လို့ထပ်ဆောင်ချိန်မူ6မိနစ်သတ်မှတ်ထားတာဖြစ်ပါတယ်။ဟန်တာရီယူနိုက်တက်အင်းငကူတကူနဲ့ဦးဆောင်ထားတယ်ဗျ။ဒဂုံဘော့အတင်းအချက်မလေးဒီမှာဖော်ရလို့ပြနိုင်မယ်စိတ်ဝင်စားကြပါဦးဗျ။ဒီချိန်မှာတော့လူသားဝင်ကစားသမားအောင်သူရဝင်တာချန်နယ်ဆိုပြီးတော့အခွင့်အရေးတန်ရတော့အဝါကပ်ပြပြီးတော့သတိပေးထားတယ်ခင်ဗျာ။ရင်ကျန်တဲ့ဟန်ရင်ကျန်တဲ့ဆွဲမန်တာတို့ဘောလုံးရှင်လူနေနေထားမှာအောင်သူရဝင်တာတည်တာကျန်နေတာလည်းဖြစ်ပါတယ်
ပြတံပေါ်လက်ကန်ထားတယ်ကျူတဲကံပူချားရီ။ဟောက်တပ်ပိုင်းဘောရွေးဝူကျူတိုင်းမဲ့တန်ထူအောင်။ဟောဒီဆင်းပြီးတော့ရှင်လာတယ်နိ။လက်ပြဘောမန်တာဝီနဲ့တရားမပြခွင့်ချနာတာဖြစ်ပါနဲ့။ပွဲပြီးဆုံးမှာလည်းတပြေးပြေးလီကတ်လာပြီနိ။ဘောသားချင်းမိနစ်80ကျော်ထိဦးဆောင်ထားတဲ့ဒဂုံဘော့အတင်းလရှိမှာတော့ပြန်ပဲပြန်ပြီးဥဆောင်ညွန်ခံထားရတာလည်းဖြစ်ပါတယ်။ဒီရတော့ဝင်လာတယ်။ဖြစ်ပို့ပြီးတာတယ်။မြူစပန်ပြပို့မှုချီပါဝရဖို့အတွက်နီးစပ်ခဲ့ရလည်းမြေမူနိုင်ရှင်းထောင်းအောင်ပါလက်ပြဘောတကုံပေါ့အသင်းဒီရင်းရောက်ပြီးတာလေရှုပ်တော့ပြီးတယ်ညာထားသေးတယ်ဂုံမအသိမချုပ်ဘူးကျူတာလေဟန်တာရီနေတဲ့အသင်းတမန်တိုက်စစ်စင်မှုကျူတာလာတယ်ခင်ဗျကြောက်ကြော်ယူတယ်ချူဝဲတဲ့ကံပူထားတယ်ချင်းထဲမှာရှင်မင်္ဂသားနေတဲ့ ASB အသင်းနဲ့တစ္ဆာအာမန်အသင်းတို့ပွဲစဉ်ကပွဲပြီးဆုံးခဲ့ပြီဖြစ်ပြီးတော့ ASB အသင်းကငကိုတကူနဲ့အနိုင်ရရှိသွားခဲ့တာဖြစ်ပါတယ်ရခပူရယူလိုက်တဲ့အသင်းနဲ့ရန်နာဘုံအသင်းတို့ပွဲစဉ်မှာတော့ရန်နာဘုံအသင်းကငါးဂိုးကိုမရှိနဲ့အနိုင်ရရှိသွားခဲ့တာလည်းဖြစ်တယ်ဗျာ။ AR United အသင်းနဲ့ Silver Star အသင်းတို့ရဲ့ပွဲစဉ်မှာတော့ AR United အသင်းက၄ဂိုးကိုမရှိနဲ့အနိုင်ရရှိသွားခဲ့ပြီလည်းဖြစ်ပါတယ်တာရီနေတဲ့အသင်းရဲ့ကသားမဝင်းမိုးကျော်နေငယ်ထင်ရရှိသွားတဲ့မြင်ကွင်းလေးဖြစ်ပါတယ ဘောဒင်းရှိကံပူထားတယ်မူကူတိုင်နေတယ်ရထားတယ်ညဒီမှာနားလည်းမတွေ့ပြီးတော့လက်ပြဘောဟန်တာရီနေတဲ့တင်ရပဲမြောက်ခွင့်ရထားတာဖြစ်ပါတယ်အားသာဝနာရှင်ပရိသတ်များများကုသိုလ်တော်ဟန်တာရီနေတဲ့အသင်းနဲ့တကုံဘောအသင်းတို့ရဲ့ပွဲစဉ်ပွဲပြီးဆုံးခဲ့ပြီဖြစ်ပါတယ်ပွဲပြီးမှာဟန်တာရီနေတဲ့အသင်းကစင်မင်းထွန်းရဲ့အတွင်ကို2ဂိုးနဲ့2ဂိုးတကိုးနဲ့ဥဆောင်ရင်နိုင်ရရှိသောကြောင့်တင်ပြရင်လည်းကျွန်တော်တို့ရဲ့တင်ဆက်နေမှုကိုဒီမှာရှင်းလာလိုက်ပါတယ်အားသာဝနာရှင်ပရိသတ်များအားလုံးပဲရှင်လန်းချမ်းမြေ့ကြပါစေခင်ဗျာThank you.
ခဏဝေးရတယ်တကူတကောင်းအတင်းကောင်းလဟယ်လိုရနော်ဟယ်လိုဟယ်လိုညပြမအောင်ပြောရမလို့ပြီးရတဲ့ပွဲမှာလည်းမိနစ်80ကျော်84မိနစ်မှာပြီးတယ်ရတော့ဒီနေ့လည်း84မိနစ်ဒီကိုက1ဒီနဲ့ဥဆောင်ပွဲပြီးတော့ဒီလိုဖြစ်သွားရဲ့ဆိုတော့ပွဲသားဆိုတော့ဘာကြောင့်မှဘာကြောင့်လို့ထင်အောင်စစံပြီပေါ့နော်ပြီးကြရင်အောင်စစံအားနေလို့ဒီလိုဖြစ်တာပေါ့ဟိုကွင်းလေကနံပါတ်27လူသားလေးလိုက်တာဟောဒီလိုရလနဲ့ပြန်ပတ်သက်မှုရှိတယ်။မရှိပါဘူး။အကောင်လုံးကရေရှိရှိတဲ့ပြည်ရမှာကျွန်တော်တို့ဒီမှာခေါ်ထားပါဘောနော်။တူတူရောက်ထွက်သွားလို့လေဒီလိုရလဖြစ်တာမဟုတ်ဘူးပေါ့နော်။အဓိကတော့တသိန်းလုံးကအောင်စက်မှုနဲ့နေသွားလို့ဒီလိုရလရထွက်တာ။အင်းပရိသတ်တွေကဘာလဲဆိုတော့အင်းပရိသတ်တော့ကျွန်တော်တို့မှတ်ပြင်းပါပဲဆက်လက်ပြ။ဟုတ်ပြီပေါ့ဒီလိကကတော့ကျွန်တော်တို့ရမျက်နှာရှာနည်းနည်းမင်းမိန်သွားပါဘောနော်။အဲပရိသတ်တွေကျွန်တော်တောင်းမဲ့မာတယ်အဲနောက်လာမယ့်ပွဲလေးအားပေးပါအောင်လို့ကျွန်တော်ပြောချင်ပါခင်ဗျ။ဟုတ်ကဲ့ပါ你怎麼不懂表現的頭喔畢竟的撥點啊切斷的地撥點嘛把你們搞完地撥點啊阿古的撥點啊咧就是 MN 對著戲的 player 呀咧ပထမဦးဆုံးဘွဲကကြတော့ကျွန်တော်အောက်တန်းကလီဒူအသင်းဆောင်နေနဲ့လွယ်တယ်ဒီဘွဲကြတော့ခက်တယ်ဗျသူတို့ကတေချာလေးပြင်ဆင်လာတော့ကျွန်တော်ကထင်တယ်လို့ကစားရတာအဆင်မပြေဘူးကျွန်တော်တော်တော်ခက်ခဲကိုကစားခဲ့ရတယ်ဗျအဲ့ဒီဟိုပွဲစဉ်ချိန်မိနစ်80ကျော်ရတိပေါ့ခြေပါဖို့မရသေးဘူးဗျဆိုတော့အဲ့ချိန်မှာစိတ်ထဲမှာခံစားချက်ဘယ်လိုဖြစ်နေလဲစိတ်ထဲခံစားချက်တော့အမတ်ဆုံးရှုံးမှာကြောက်တော့ဗျအဲ့တော့အကောင်းဆုံးကစားမှကျွန်တော်ကနိုင်ပါလေဒီပြရလဲသူကျွန်တော်တို့ဒီပြရလဲလူစားလဲတာဟာကတော့လည်းလိုပဲပြောအောင်ပေါ့အားကြောင့်ကျွန်တော်နိုင်တော့ရပါဗျဟုတ်အတင်းပြိတ္တရီကိုသူပြောပြောကျွန်တော်အတင်းအောင်အပင်းနဲ့ပြိတ္တရီအားလုံးကျေးဇူးတင်ပါတယ်လို့ဆက်လဲအားပေးပါဦးလို့ကျေးဇူးပါဗျဆေးရပါဗျ